这么三家。南无达达巴嘎瓦多阿拉哈多达玛达波达达，南无达达巴嘎瓦多阿拉哈多达玛达波达达，南无达达巴嘎瓦多阿拉哈多达玛达波达达。不思那伽比人瓜参巴扎巴西密达那隆不思东心中扎巴西密达言度多达姆阿布金巴西密达耶三古吉天一真扎巴西看地一眼多大门都来难把戏看地那龙的心动心中加把戏都没打算个把乱人间加把戏大度大度大度阿拉明了吧แต่ว่าเราก็จะเชิญยาวหน่อยนะอารมณ์เมืองร้านเต็มเต็มใช่ป่ะสิเนาะปีกระเป๋ากับอุ้งนู้เซฟพิเศษเนาะแล้วเซฟพิเศษเราเปลี่ยนคำมาอุ้งนู้ดีนมูนาลีบ่เนาะสักคู่วันยันเอาไว้ที่ညင်းညင်းသေးဖြစ်စဉ်ပေါ့ဒါဦးဇင်းတို့နမူနာယူပြီးတော့ပြောတာပေါ့နော်အဲ့တော့ဦးဇင်းတို့စိတ်ဖြစ်စဉ်ကိုစဉ်းစားတဲ့အခါမှာပထမဆုံးဘာယင်ကြည့်ရမလဲဆိုတော့ဘဝင်စိတ်ပေါ့ဘဝင်စိတ်ဆိုတာကဘဝရဲ့အင်္ဂါစိတ်ပိုင်းနော်အဲ့တော့ဘဝင်စိတ်ဆိုတာကလူတိုင်းမှာရှိတယ်အဲ့တော့ဦးဇင်းတို့စိတ်တွေကဦးဇင်းတို့ဒီဝိသိစိတ်တွေပေါ့နော်စိတ်ဖြစ်စဉ်တွေမရှိရင်တော့အဲ့ဒီဘဝင်စိတ်ကလေးဖြစ်တယ်နော်အထူးသဖြင့်တော့ငြိမ်းနေတဲ့အချိန်ပေါ့နော်အဲ့တော့စိတ်တွေလုံလုံတဲ့အချိန်အဲ့ချိန်မှာဘဝင်စိတ်ပေါ့အဲ့ဒီဘဝင်စိတ်ကအဲ့တော့ဦးဇင်းတို့ဒီပြီးခဲ့တဲ့အတိတ်ဘဝကကုသိုလ်အကုသိုလ်ပေါ့အတိတ်ဘဝတွေကကုသိုလ်အကုသိုလ်ကြောင့်ဖြစ်တာပေါ့နော်တချို့ပုံကိုယ်တွေရဲ့ဘဝင်စိတ်ကကောင်းတယ်တချို့ကမကောင်းဘူးပေါ့နော်မကောင်းဘူးပေါ့ဒါပေမဲ့လူဘဝရလာပြီဆိုတော့ဘဝင်စိတ်ကတာမန်ပြန်တော့ကောင်းပါတယ်ဆိုတော့အရင်ကောင်းတာနဲ့တာမန်ကောင်းတာဒါပဲကောင်းပါတော့အဲ့တော့ဘဝင်စိတ်ကလေးကသူကအဲ့လိုငြင်းငြင်းလေးသွားလာပါတော့သူကအရင်ငြိမ်တဲ့စိတ်အဲ့ဒါဦးဇင်းတို့ passive mind process ပေါ့နော်သူကဟိုငြိမ်ငြိမ်လေးပေါ့နော်သွားနေတယ်ကဲပြည့်သူကဒီဦးဇင်းတို့ဓာရခေါ်တာပေါ့နော်ဒီစကုပ္ပဓာရနဲ့ဒီဘက်ကငြင်းစရာအာယုံနေไส้สั่นในแต่คําว่าสิทธิ์ภิเศษนี่ปอลาတော့มาเออสิทธิ์ภิเศษตะคู่ปอลาไปဆိုလို့ရှင်ไอ้นี่มาเนียนๆนี่ตั้วနေတဲ့ဘဝင်စိတ်ကရက်ပေးရမှာเออဘဝင်စိတ်ကရက်မပေးဘူးတကားဖွင့်မပေးဘူးပေါ့အဲဒါမဲ့ဆက်ตั้วနေတယ်ဆိုရင်မမြင်တော့ဘူးပေါ့เนาะပြောချင်တာကတော့ तू อ่ะเออสักกุวิญญาณวิถีญินทิสิทธิ์ภิเศษนี่สินนี้ละဖြစ်လာมั้ยဆိုတော့ซอซอญิ่มี้ตั้วနေတဲ့ဘဝင်စိတ်ကလေးอ่ะ तू อ่ะရက်ပေးရမှာซอซอတော်ဆောင်သွားနေတယ်ဆိုတော့ तू อ่ะဒီဘက်ကမျက်လုံးနဲ့ဒူပါယုံနဲ့တွေ့ရမယ်လို့ချက်ချင်းမရနိုင်တစ်ချိန်လေးတစ်ချိန်လွန်သွားတယ်ပေါ့နော်တစ်ချိန်လွန်သွားတယ်အဲ့ဒါဦးဇင်းတို့အတ္တိတာဘဝင်လို့ခေါ်ပါတယ်အချိန်လွန်သွားတာတစ်ချိန်လွန်သွားတယ်ပေါ့တစ်ချိန်ဖြစ်တယ်ဆိုတာဒါဦးဇင်းတို့အာယုံကအရင်ကြီးလို့အဲ့တော့မျက်လုံးကလည်းကောင်းတယ်အာယုံကလည်းရှင်းလင်းမြင်ရလို့တစ်ချိန်နဲ့လွန်တာအကယ်၍မျက်လုံးကသိပ်မကောင်းဘူးအာယုံလည်းတိတ်မရှင်းဘူးဆိုရင်နှစ်ချိန်လွန်လဲလွန်မယ်သုံးချိန်လေးချိန်ငါးချိန်ပေါ့နော်ဒါတွေဦးဇင်းတို့ဆိုရပိုင်းကျမှတင်ရမှာနော်ဒါတော့လောလောထားလိုက်တော့ဒါဦးဇင်းတို့အကြီးဆုံးအာယုံကိုယူလိုက်တာပေါ့နော်အရှင်းလင်းဆုံးဟာပေါ့အဲ့တော့တစ်ချိန်လွန်သွားတယ်အဲ့တော့အချိန်လွန်ပြီးတော့မှအဲ့တော့တစ်ချိန်မရနိုင်ဘူးနဲ့လှုပ်သွားတာပေါ့နော်
အဲ့ဘဝင်ရင်းလေးသွားနေတဲ့ဘဝင်စီလေးကလောက်သွားတယ်အဲ့ဒါကိုဘဝင်ကဆလနာလို့ခေါ်ပါတယ်လုတ်ခတ်သွားတဲ့ဘဝင်နောက်တော့ဘဝင်ပြတ်သွားတယ်ဘဝင်ကိုပစ်စေတာဒီသုံးခုကဘဝင်တွေပဲเนาะဘဝင်တွေပဲဘဝင်စိတ်တွေအဲ့တော့ဘဝင်ပြတ်တော့ရင်မှအဲ့မှာပြင်စရရဝဇန်းဆိုတဲ့တကားဖွင့်ပေးတဲ့စိတ်ပေါ့เนาะတကားဖွင့်ပေးတဲ့စိတ်ဖြစ်ပါတယ်ပုံမှန်တော့ဥလဲ့ပေးတဲ့စိတ်ပေါ့နော်ဥလဲ့ပေးတဲ့စိတ်ဆောစောဘဝင်တော့သူငြိမ်နေတဲ့အချိန်မှာအဲ့ဒါစိတ်ကလေးကဒီဟိုမြင်တဲ့အာယုံမှာဥလဲ့ပေးလိုက်တာပေါ့နော်အဲ့ဒါကိုဦးဇင်းတို့ပင်စရတာဦးဇင်းလို့ခေါ်ပါတယ်ဒါဦးဇင်းကအလွဲနဲ့ပြောလိုက်တယ်တကားဖွင့်ပေးလိုက်တယ်အဲ့တော့တကားဖွင့်ပေးလိုက်ပြီဆိုတော့မြင်တာပေါ့စကုဝိညာဉ်မြင်သည့်စိတ်အဲ့တော့စကုဝိညာဉ်နေရာမှာဘာတွေစားထုတ်လို့ရလဲဆိုတော့နားနဲ့ကြာရင်တောတာဝိညာဉ်နှကောင်းနဲ့အနံ့ရရင်ဂါနာဝိညာဉ်ရှာနဲ့စားရင်ဇိန်ဝါဝိညာဉ်ခန္ဓာကိုယ်နဲ့တွေ့တည်ရင်ကာယဝိညာဉ်အဲ့ဒါဥစဉ်လို့ပင်စဓွာရလို့ခေါ်တယ်ပင်စဆိုတာငါဓွာရဆိုတာတကားပေါက်တကားငါပေါက်နောက်တော့တကားတစ်ပေါက်ရှိသေးတယ်စိတ်တကားပေါက်ဥစဉ်လို့စိတ်တွေနဲ့မတွေ့ဘူးလားတွေ့တယ်အဲ့ဒါကိုစိတ်တကားပေါက်လို့ခေါ်တယ်စိတ်တကားပေါက်ကိုဥစဉ်လို့ဗိဓမာအလိုရပြောမယ်ဆိုရင်စိတ်တကားပေါက်ကဘာခေါ်လဲဆိုတော့ဘဝင်ကိုပစ်စေတာကိုစေတကားပေါ့လို့ခေါ်တယ်ဘဝင်ကိုပစ်စေတာကိုစေတကားပေါ့လို့ခေါ်တယ်ဘာကြောင့်လဲဆိုတော့ဒါတင်စားပြောတာเนาะအဲ့တော့ဦးဇင်းတို့ဒီပင်စရရဝဇန်းစာပြီးတော့နောက်လာမယ့်ဟာတွေကဝီထိလို့ခေါ်တယ်ဝီထိဆိုတာစိတ်ပစ္စင်ပေါ့เนาะစိတ်ပစ္စင်အဲ့ဝီထိဆိုတဲ့စိတ်တွေပေါ်လာဖို့အတွက်အဲ့စိတ်တွေဘယ်နေပေါ်လာဘယ်နေထွက်လာလဲဆိုတော့ဘဝင်ကိုပစ်စေတာဆိုတဲ့ဘဝင်လေးကနေထွက်လာတယ်အဲ့တကားပေါက်ကနေဝင်လာတာတင်စားပြောတာเนาะဆိုတော့ဘဝင်ကုပ္ပစေတာပြတ်သွားတယ်အဲ့ဘဝင်ကုပ္ပစေတာဘဝင်ပြတ်ပြီးမှအဲ့တော့ကျန်တဲ့စိတ်တွေကပေါ်လာတာပင်စရဝဒန်စားတဲ့စိတ်တွေကပေါ်လာတာအဲ့ကြောင့်ဘဝင်ကုပ္ပစေတာကိုစိတ်တကားပေါက်လို့ခေါ်တယ်ဒါတော့ဦးဇင်းတို့တတိယပိုင်းကျရင်တိတိပြင်ပြလို့ရမယ်လောစရခဏထားလိုက်အောင်เนาะပြောချင်တာကတော့စကုဝိညာဉ်မျက်လုံးတကားပေါက်သောတာနာတကားပေါက်ဃာနနှာခေါင်းတကားပေါက်စေဝါစာရကားပေါ့ကာယခန္ဓာကိုယ်တကားပေါ့နော်ဒါတွေတကားပေါ့၅ပေါ့လို့ခေါ်ပါတယ်ပင်စဒွါရအဲ့ဒီတကားပေါ့၅ပေါ့ကိုဖွင့်ပေးတာကပင်စဒွါရဝိဇံအဲ့တော့တကားဖွင့်ပေးလိုက်တယ်နောက်မြင်တယ်အဲ့တော့တစ်ခါလေကောင်းတာကိုမြင်တယ်တစ်ခါလေမကောင်းတာတွေမြင်တယ်မြင်တာလည်းနှစ်ခုကွဲသွားမယ်မကောင်းတာတွေမြင်လို့ရှိရင်တော့ဒါမကောင်းမှုရဲ့အကျိုးပေါ့မကောင်းတာတွေလုပ်ခဲ့တဲ့ပုံကမကောင်းတာတွေမြင်မှာပေါ့ကောင်းတာတွေလုပ်တဲ့ပုံလုပ်ခဲ့တဲ့ပုံကကောင်းတာတွေမြင်မှာပေါ့အဲ့ဒါကိုဦးဇင်းတို့စကုဝိညာဉ်ကနှစ်မျိုးပွဲသွားမယ်အကုသိုလ်ကြောင့်ဖြစ်တဲ့စကုဝိညာဉ်စိတ်ရယ်ကုသိုလ်ကြောင့်ဖြစ်တဲ့စကုဝိညာဉ်စိတ်အဲ့တော့အကုသိုလ်ကြောင့်ဖြစ်တယ်ဆိုတာကကိုကအကုသိုလ်တစ်ခုကိုလုပ်လိုက်တယ်တရားရောက်ကိုသူကဆဲလိုက်ဆိုလိုက်တယ်ဘလိုင်းကြီးပေါ့နော်တကြံလေရင်နဲ့အဲ့တော့စိတ်ထဲမှာပါလာလို့တရားဟောကိုဆဲလိုက်တယ်ပေါ့နော်။နှပန်ကျင်းလိုက်တယ်ပေါ့။ကိုယ်လည်းပဲကျင်းခံမှာမလား။ကိုယ်လည်းပဲဆဲခံမှာပဲ။အဲ့တော့ဆိုတာအကုသိုလ်အဲ့ဒါချက်ချင်းလောက်တာနော်။တရားဟောကိုဆဲလိုက်တယ်ဒါကအတန်နဲ့ဆဲလိုက်တာပေါ့နော်။အဲ့ဒီအကုသိုလ်ဆဲတယ်ဆိုတာဥစဉ်လို့တမ္ပပလာပါပေါ့နော်။ sorry ဖရူတဝါစာပေါ့နော်ဖရူတဝါစာဆဲလိုက်ဆိုလိုက်တယ်။တစ်ဖက်ကလည်းပြန်ဆဲမှာပဲ။အဲ့တော့ပြန်ဆဲတယ်ဆိုတော့ဆဲခံတယ်ဆိုတော့ကောင်းလားမကောင်းဘူးအဲ့တော့ကြားတယ်ဆိုတာကတောတဝိညာဉ်ကြားတာပါလေတောတဝိညာဉ်ကိုကဆဲလိုက်တဲ့အတွက်ဖုဒဝါစာအကုသိုလ်เนาะဒုစရိုက်တစ်ဖက်ကပြန်ဆဲတယ်ကိုဆဲခံတော့ဘယ်ကောင်းမှာတော့ကြက်လည်းမကြိုက်ဘူးเนาะအဲ့တော့အကုသိုလ်ရဲ့အကျိုးကြောင့်ဖြစ်တဲ့တောတဝိညာဉ်အဲ့တော့ကိုကမေတ္တာနဲ့ကူညီလိုက်တယ်ချိုးစားစားပြောတယ်တစ်ဖက်ကလည်းပြန်ပြီးတော့မှချိုးတာတာနဲ့ပြန်ပြောတယ်အဲစကားလေးရေချိုးနေပါဘောနော်အဲဟိုဇန်နဝါရီဖြစ်ပြီးတော့ထိုးကြိတ်နောက်ဆုံးဒဘောပေါက်သွားတယ်ဟာဒါဆိုရင်တော့ကောင်းဆက်ဆက်မှရမယ်ဆိုတော့ကောင်းမွန်နဲ့ပြောတယ်ဆိုရင်အကွက်မေတ္တာနဲ့ပြောလိုက်တဲ့အတွက်တစ်ဖက်ကလည်းမေတ္တာနဲ့ပြန်တုံ့ပြန်တယ်ကောင်းစကားလေးတွေကောင်းလေးကြားရတယ်ပေါ့အဲ့ဒါကောကုသိုလ်ကြောင့်ဖြစ်တဲ့သောတာဝိညာဉ်အဲ့လိုသွားမယ်နော်အဲ့လိုသွားမယ်အဲ့တော့ဃာနဝိညာဉ်လည်းအတူတူပဲစေဝဝိညာဉ်လည်းအတူတူပဲကာယဝိညာဉ်လည်းအတူတူပဲအဲတော့နှစ်မျိုးစီရှိမှာပေါ့
ကုသိုလ်ကြောင့်ဖြစ်တာရေအကုသိုလ်ကြောင့်ဖြစ်တာရေဒါလေးချိုးမှတ်ခဲ့เนาะအဲ့တော့ပင်စရတော်ဝဇ္ဇံတကားဖွင့်ပေးတယ်တကားဖွင့်ပေးတဲ့အတွက်ပင်စကုဝိညာဉ်နဲ့မြင်မယ်မြင်ပြီးတော့စိတ်တည်ရဲ့ထုံးစံအရာမြင်တာကိုလက်ခံတာเนาะအဲ့တော့ကိုတံပတိတ်ဆိုင်လို့ခေါ်ပါတယ်ပါဠိလိုဆိုရင်တော့တံပတိတ်စနပေါ့เนาะလက်ခံလိုက်တာအဲ့တော့ဟိုတယ်မှာဧည့်သည်လာပြီဆိုလို့ရှိရင် reception ဆိုတာမရှိဘူးလားရှိတယ်အဲ့တော့တံပတိတ်ဆိုင် reception နဲ့တူတယ်เนาะဦးဇင်းတို့ဒီမှာလဲ reception ရှိတယ်ဟဟလားရောက်ချင်းစီးပြီးတော့နှုတ်ဆက်တာပေါ့เนาะအဲ့ဒါဦးဇင်းတို့တံပတိတ်ဆိုင်နဲ့တူပါတယ်အဲ့တော့မျက်လုံးကမြင်တယ်အဲ့မြင်တဲ့အာယုံကိုအဲ့တော့ဒီတံပတိတ်ဆိုင်ဆိုတဲ့စိတ်ကလေးရဲ့လက်ခံလိုက်တာတကယ်တော့မျက်လုံးနဲ့သာမြင်တယ်လို့ပြောတာတကယ်တော့မသိသေးဘူးเนาะမသိသေးဘူးအဲ့တော့အဲ့အာမြင်တဲ့ဟာကိုသူကမြင်တာလူလားခွေလားအဖြူလားအနီလားမသိသေးဘူးအဲ့မြင်တဲ့အာယုံကိုအဲ့တော့တံပတိတ်ဆိုင်ဆိုတဲ့စိတ်ကလေးကလက်ခံလိုက်တာအဲ့ဒါကိုတံပတိတ်ဆိုင်လို့ခေါ်ပြီအဲ့တော့လက်ခံပြီးတော့အဲ့ဒီအာယုံကိုမြင်တဲ့ဟာကိုပဲပြန်ပြီးတော့စုံစမ်းတာအဲ့ဒါကိုတန်တိရဏလို့ခေါ်ပါတယ်စောစောကဦးဇင်းတို့တံပတိတ်ဆိုင်မှာလည်းပဲကောင်းတာကိုမြင်ပြီးတော့မှကုသိုလ်ရဲ့အကျိုးကြောင့်ကောင်းတာမြင်မယ်အဲ့ကောင်းတာကိုမြင်ပြီးတော့လက်ခံတဲ့စိတ်ကြတော့ကုသိုလ်ရဲ့အကျိုး။နောက်မကောင်းတာကိုမြင်ပြီးတော့အဲ့မကောင်းတာကိုပဲသူကဘလို့လိုပဲဖြစ်ဖြစ်သူလက်ခံတယ်လက်ခံရတာပဲ။အဲ့ကြတော့အကုသိုလ်ရဲ့အကျိုး။သူလည်းနှစ်မျိုးဖြစ်တယ်။အဲ့တော့မျက်လုံးကကောင်းတာမြင်ကုသိုလ်ရဲ့အကျိုး။မကောင်းတာမြင်အကုသိုလ်ရဲ့အကျိုး။နှစ်မျိုးရှိတယ်လို့ပဲတံပတိတ်ဆိုင်ကလည်းနှစ်မျိုးရှိ။ကောင်းတာကိုလက်ခံတာရဲ့မကောင်းတာကိုလက်ခံတာနောက်တစ်ခုကအဲ့အောင်ကိုစုံစမ်းတာလေအတူတူပဲသူကြ၃မျိုးဖြစ်သွားတယ်အဲ့တော့ကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးသူက၂မျိုးပေါ့နော်အဲ့တော့မကောင်းတာကိုစုံစမ်းရင်အကုသိုလ်ရဲ့အကျိုးကောင်းတာကိုစုံစမ်းတဲ့အခါကျတော့၂မျိုးပြားသွားတယ်၂မျိုးဖြစ်သွားတယ်တာမန်ကောင်းတာကိုစုံစမ်းရင်ဥပိ္ပခာလို့ခေါ်တယ်အဲ့တော့တချို့ကကိုမြင်လိုက်တဲ့အာယုံကိုကြားလိုက်တဲ့အာယုံကအရင်စိတ်ဝင်စားတဲ့အကောင်းတယ်ကိုလည်းအရင်ကြိုက်တယ်သဘောကျတယ်ကောင်းတယ်ပေါ့အဲ့ဒါဆိုရင်သောမနတ္တတန်တိရဏလို့ခေါ်တယ်သူကကောင်းတဲ့ကောင်းတာကိုစုံစမ်းတဲ့အခါမှာနှစ်မျိုးဖြစ်သွားမယ်တမန်ကောင်းတာကိုစုံစမ်းရင်ဥပိ္ပခာနော်အဲ့တော့အရင်ကောင်းတာကိုစုံစမ်းရင်သောမနတ္တအဲ့တော့အားလုံးကတန်တိရဏကဘယ်နှမျိုးဖြစ်သွားမလဲသုံးမျိုးဖြစ်သွားမယ်ဒါပြီးရင်ကြိုင်လဲလာလိုက်မယ်နော်ပြီးကြိုင်လာလိုက်မယ်အဲ့တော့စုံစမ်းပြီးတော့မှဟုတ်တော့စုံမြဲချလိုက်တယ်အော်ဒါကတော့လူပဲဒါကတော့ခွေးပဲဒါကတော့ဝက်ပဲဒါကတော့ကြက်ပဲဆက်လို့မနော်အဲ့တော့သူမြဲချလိုက်တယ်ပုတ်ထောအဲ့ဟုတ်ထောဆိုတော့ပါလဲဆိုတော့ခုဒီဘက်မှာတင်မယ်မနောဒရာဝဇံပဲနော်မနောဒရာဝဇံအဲ့ဒီအထိဦးဇင်းတို့ဟုတ်ထောအထိကအာဟိစိတ်တွေဘုဘကပြင်စရဒရာဝဇံစပြီးတော့မှဒီဟုတ်ထောအထိကအာဟိစိတ်လို့ခေါ်တယ်အဲ့ဒီအစင်အထိကုသိုလ်လည်းမဖြစ်သေးဘူးအကုသိုလ်လည်းမဖြစ်သေးဘူးအဲ့တော့ကုသိုလ်ဖြစ်တယ်ဆိုတာလောဘဒေါသမောဟ sorry အကုသိုလ်ဖြစ်တယ်ဆိုတာကလောဘဒေါသမောဟကိုအခြေခံပြီးတော့ဖြစ်တာကုသိုလ်ဖြစ်တယ်ဆိုတာကအလောဘအဒေါသအမောဟကိုအခြေခံပြီးတော့ဖြစ်တာအဲ့လောဘဒေါသမောဟအလောဘအဒေါသအမောဟဆိုတာဟိတ်လို့ခေါ်တယ်အကြောင်းတရားတွေပေါ့နော်အဲ့တော့ဆိုတာဒီပင်စရဝဇန်နေဟုတ်တော်တိပေါ့နော်ပင်စရဝဇန်နေဟုတ်တော်တိဟိုဘက်ကဘဝင်နေလဲပါပါလေအဲ့တော့ပင်စရဝဇန်နေပြီးတော့ဟုတ်တော်တိအဲ့တော့ဒီစိတ်တွေကဒီစိတ်တွေဖြစ်စေခဏဆိုရင်ဟိတ်6ပါးနဲ့မရှင်ဘူးဟိတ်6ပါးနဲ့မရှင်ဘူးဆိုတာကဟိတ်6ပါးမရှိသေးဘူးပေါ့အဲ့တော့ဆိုတာမျိုးလုံးနဲ့မြင်တယ်အကုသိုလ်လည်းမဖြစ်သေးဘူးကုသိုလ်လည်းမဖြစ်သေးဘူးဟုတ်တော့စုံရချတယ်အကုသိုလ်လည်းဖြစ်သေးဘူးကုသိုလ်လည်းမဖြစ်သေးဘူးဘယ်အချိန်ကျမှဖြစ်တာလဲဆိုတော့ဇောအဲ့မှာခံစားတာအဲ့တော့မကောင်းတာကိုလည်းအာယပတ်ခံစားတယ်ကောင်းတာကိုလည်းအာယပတ်ခံစားတယ်အဲ့မှာဇောမှာသူကအဖြေကွာသွားတယ်နော်အဲ့တော့ယောနိတမနတိကာရဝေချေခံပြီးတော့မှအဲ့တော့ဦးဇင်းတို့ခံစားမယ်ဆိုလို့ရှိရင်အာယုံကိုခံစားလိုက်မယ်ဆိုလို့ရှိရင်တော့ကုသိုလ်ဖြစ်သွားတယ်အယောနိဒမနတိကာရနှလုံးသွင်းမှန်ကန်ဘူးအဲ့တော့အယောနိဒမနတိကာရကိုခြေခံပြီးတော့မှအဲ့တော့အာယုံကိုခံစားတယ်မြင်တဲ့အာယုံကိုခံစားတယ်ကြားတဲ့အာယုံကိုခံစားတယ်န
เนาะခံစားရဲဆိုတာလဲအဲ့တော့ဇောဆိုတာဘာလဲဆိုတော့ကုသိုလ်အကုသိုလ်နောက်တစ်ခုကကရိယာလဲပါတယ်เนาะကရိယာလဲပါတယ်အဲ့တော့သူကကုသိုလ်စိတ်နဲ့ကွာကုသိုလ်ကောင်းမှုလုပ်တယ်အဲ့တော့ပျော်ပျော်ရွှင်ရွှင်လုပ်တယ်ဒါဆိုရင်ဒါဇောပဲအကုသိုလ်လုပ်တယ်ပျော်ပျော်ရွှင်ရွှင်လုပ်တယ်စိတ်ပါလက်ပါလုပ်တယ်ဒါဆိုရင်ဇောတွေကြာတယ်เนาะဇောတွေဇောတွေအဲ့ဇောကအာကြည့်ရင်ကြီးသလောက်အချိုးပေးရလဲကြီးလိုက်မယ်เนาะဇောကအာကြည့်ရင်ကြီးသလောက်အချိုးပေးလဲကြီးလိုက်အဲ့တော့ဇောဆိုတာကကုသိုလ်အကုသိုလ်နောက်တစ်ခုကကရိယာဒီမှာတော့ကရိယာခဏဖယ်ထားလိုက်ပုံမှန်ကရိယာလည်းပါပါတယ်เนาะအဲ့တော့ဇော9ချိန်ဖြစ်မယ်ဆိုတော့ဇောခံစားတာ9ချိန်ခံစားเนาะဒါဥစဉ်လို့စိတ်တည်းရဲ့ထုံးစံစိတ်တဏိယမှလို့ခေါ်တယ်စိတ်တဏိယမှလို့ခေါ်တယ်အဲ့တော့အာမရနိုင်နေဦးဖြစ်2ချိန်ထက်ခံစားရတယ်အဲ့ဒါကိုတရားယုံလို့ခေါ်တယ်ဒါပေမဲ့စောစောကဇောလောက်တော့အချိန်မပြင်းတော့ဘူးပေါ့เนาะစောစောကဇောလောက်အချိန်မပြင်းတော့ဘူးနည်းအချိန်ရော့သွားတယ်တော့တရားယုံနှစ်ပါးတက်ခံလာတယ်ပြီးတော့မှပုံဝင်ကြသွားတယ်အဲတော့ဦးဇင်းပြီးခဲ့တဲ့ဘက်ကပြောခဲ့တဲ့ပုံမြင်လေးမှတ်မိသေးတယ်မလားတဲ့ပင်အောင်မှာအိတ်နေတယ်အိတ်တာဘာနဲ့တူလဲဆိုတော့ဘဝင်နဲ့တူတယ်ညိနေရပါတော့အပေါ်ကအဲတော့တည့်ပင်တည့်တီးပုံခနဲ့ပြုတ်ကြပုံခနဲ့ပြုတ်ကြတော့အတန်မြူလားမြည်တယ်အဲ့ဒီလိုပဲဦးဇင်းတို့မျက်လုံးနဲ့မြင်စရာအာရုံတစ်ခုကိုမြင်လိုက်တဲ့အခါမှာဖတ်တာဆိုတဲ့တွေ့ထိမှုဖြစ်တာနာနဲ့အတန်တကူကိုကြားတဲ့အခါမှာဖတ်တာဆိုတဲ့တွေ့ထိမှုဖြစ်တာအဲ့ဒါဘာနဲ့တူလဲဆိုတော့စောစောကတည်တိပုံနဲ့ပြောက်ကြတာနဲ့တူတယ်နော်အဲ့မှာတော့ဟိုကအိတ်နေတဲ့ပုံကအတန်ကြားပြီးတော့မှအဲ့မှာအိတ်ချင်မှုလို့ ਨੇ အဲ့မှာဆိုရင်တစ်ချိန်ဟိုအတ္တတပုံပေါ့နော်တစ်ချိန်လွန်သွားတယ်အိတ်ချင်မှုလို့ ਨੇ အဲ့တော့ပြီးတော့အဲ့တော့ထကြည့်တယ်ဟိုဟိုနိုးသွားတယ်ပေါ့နော်နိုးသွားတယ်ဆိုတော့ဘဝင်ပြတ်သွားတာဘဝင်ကိုပစ်စေတာနော်ဘဝင်ကိုပစ်စေတာအဲ့တော့ဘဝင်ပြတ်သွားပြီးတော့မှသူကဟိုကောင်းမွှေချုံကိုဖွင့်လိုက်တယ်ဖွင့်လိုက်တဲ့အချိန်မှာစောစောပြက်ပြီးကိုမြင်တယ်သူစကုတ်ဝင်နေတူတယ်နော်စကုတ်ဝင်နေတူတယ်အဲ့တော့အဲ့ဒါကိုသူကလက်နဲ့ကောက်ယူလိုက်တယ်အဲ့ဒါကိုသူလက်ခံလိုက်တာပဲတမ်ပလေးဆိုင်နဲ့တူတယ်နော်တမ်ပလေးဆိုင်နဲ့တူတယ်အဲ့တော့ဒီတရတိကမှဲ့သလားမမှဲ့ဘူးလားဆိုလက်လေးနဲ့စမ်းကြည့်လိုက်တာပေါ့နော်အဲ့တော့အဲ့ဒါကတန်တီရဏစုံစမ်းတာအဲ့တော့မှဲ့တဲ့အသေးပဲလို့စုံပြီးချလိုက်တယ်အဲ့ဒါပါလေပေါ်တော်အဲ့ဒါကိုပြီးစားတယ်အာရဖရစားအဲ့ဒါစောကုံသွားတယ်ဒါမဲ့သူကမဝသေးဘူးเนาะမတင်းနေနေဘူးအဲ့မှာသူကလက်မှာကတ်နေတဲ့တည်သီးလေးတွေလည်းရှာနဲ့ရက်လိုက်တယ်နှုတ်ခမ်းနေရှာတွေနဲ့တတ်လိုက်တယ်ပြီးရင် delivery မျိုးချလိုက်တာပေါ့เนาะအဲ့မှာသူကပြီးတော့အဲ့ဒါဒါယုံเนาะပြီးတော့ပြန်အိတ်သွားတယ်ခမှုချုပ်ပြီးတော့ပြန်အိတ်သွားတယ်အဲ့ဒါကဘဝင်နေပြန်ကြသွားတယ်အဲ့တော့အိတ်သွားတော့ငြိမ်သွားလားငြိမ်သွားတယ်အဲ့ဒါဥစဉ်တို့အရန်ဥစဉ်တို့ဝိတ္တရိမတ်ကပေးတဲ့ဥပမာပေါ့နော်ဥစဉ်တို့ရန်နဲ့မကြည့်ပါနဲ့ငါကွာကြားဘူးလားငါကွာကြားဘူးနော်အဲ့ဒါလေးဥစဉ်တို့စိတ်ဖြစ်စဉ်ကိုသိလာတဲ့အခါမှာဒါလေးနဲ့ပြောကြရနော်ဒါနဲ့ပြောကြဟုတ်ပြီဒါဆိုရင်ဥစဉ်တို့ဒါဆိုရင်တော့ခင်ဗျားတို့အားရစိတ်ဆက်စစ်ပါလုံးပြီးသွားပြီဒါလေးသိလိုက်တာနဲ့ပြီးသွားပြီနော်အဲ့တော့ပြစ်စရဝဇန်တကားဖွင့်ပေးတာကတခုမလားတခုစကုဝိညာဉ်ကနှစ်ခုရှိမယ်ကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုး၃ပါးเนาะသောတာကာနဇေဝကာယအဲ့ဒါတည်းလည်း၂ပါးစီဆိုတော့၁၇ပါးရသွားပြီเนาะ၁၇ပါးရသွားပြီပြီးတော့လက္ခဏစိတ်ကလည်း၂ပါးပဲ၃ပါးစုံစမ်းတာကစောစောပြောတဲ့၃ပါး၁၆ပါးနောက်စုံပြည့်ချတာကဘုထောဘလောင်းလေးစက္ကန့်နှစ်ပါးတပားကြံတယ်အဲ့တော့ဒီထဲမှာထူးထူးခြားခြားပေါ့နော်ဒီအာရစိတ်၁၈ပါးထဲမှာထူးထူးခြားခြားဦးဇင်းတို့ဟိုဇောတစ်ခုပါတယ်ခံစားတဲ့ဟာပေါ့နော်ဘာလဲဆိုတော့ဟတ်တိတုပ်ပတ်ဟတ်တိတုပ်ပတ်ဆိုတာကဖျားယန္နာတွေရဲ့တန်တမာဖြစ်တဲ့ပြုံးရယ်တဲ့စိတ်အဲ့တော့ဖျားယန္နာတွေကတခါဒီသူဖျားယန္နာပြုံးရယ်တဲ့စိတ်က၉ပါးရှိတယ်နော်၉ပါးရှိအဲ့ကိုပါတဲ့မှာဒီအားရစိတ်တယ်မှာဆိုရင်တပါးပါတယ်เนาะတပါးပါတယ် sorry ၅ပါးရှိတယ်ဖျားရနာပြုံးရတာ၅ပါးရှိတယ်เนาะဒါဥစဉ်ထားရတော့ဒါပြီးမှပြောပြတာပေါ့เนาะတဆိုင်ရခန်းကြမှာเนาะအဲ့တော့အဲ့ထက်မှာဟတ်တိတုပ်ပတ်ဆိုတဲ့စကားဝါလိပါတယ်အဲ့ဟတ်တိတုပ်ပတ်ကဇောပဲเนาะဇောပဲအဲ့တော့ဒီဟတ်တိတုပ်ပတ်နဲ့ပေါင်းလို့အလုံးပေါင်း
18ပါဒါဆိုဦးဇင်းတို့ပြီးသွားပြီအားဒီ18ပါမလွယ်ဘူးလားလွယ်တယ်အတိတ်ပဲနဲ့ခါးတန်းတည်သွားတယ်နော်အဲ့တော့အားဒီ18ပါကိုဦးဇင်းတို့စောစောကတော့ဦးဇင်းတို့စိတ်ဖြစ်စင်နဲ့ခွဲတာပေါ့နော်စိတ်ဖြစ်စင်နဲ့ခွဲတာခုကတော့ဦးဇင်းတို့ဒီအပိဓမ္မာနီးနဲ့ခွဲတော့မယ်နံပါတ်1အာကုတလဝိပဿစိတ်ခုနှစ်ပါဒီမှာအကုသလဆိုတဲ့သကလုံးကြားခဲ့ပြီးသွားပြီအကုသလဆိုတာကမကောင်းသောအကျိုးကိုပေးခြင်းเนาะမကောင်းသောအကျိုးကိုပေးခြင်းအပြစ်နဲ့တကွဖြစ်ခြင်းမကောင်းသောအကျိုးကိုပေးခြင်းလက္ခဏာဦးဇင်းတို့ပြောပြသွားပြီဝိပါကဆိုတာကအကျိုးတရားအဲ့တော့ဝိပါကဆိုတာကအကျိုးတရားအဲ့တော့ဘယ်ရဲ့အကျိုးလဲဆိုတော့ကုသိုလ်အကုသိုလ်တွေရဲ့အကျိုးတရားကုသိုလ်လုပ်လိုက်တယ်အကုသိုလ်လုပ်လိုက်တယ်ဒီအကျိုးတရားတွေရလာလိုက်မယ်အဲ့ဒါကိုဝိပါကဝိပတ်လို့ခေါ်ပါတယ်ဝိပတ်မဟုတ်เนาะဝိပတ်ဝိပါကပါကဆိုတဲ့စကားလုံးကပစတိဆိုတဲ့စကားနေလာတာပစတိဆိုတာချက်တာပေါ့เนาะစံဆေးလိုက်တယ်စံဆေးပြီးတော့ထမင်းချက်တယ်ထမင်းကြက်မသွားဘူးလားကြက်သွားတယ်အဲ့ဒီလိုပဲဦးဇင်းတို့ကုသိုလ်တွေလုပ်လိုက်တယ်အကုသိုလ်တွေလုပ်လိုက်တယ်အဲ့ဒီမှာအဲ့အကျိုးအဲ့အကြောင်းကကြက်သွားတယ်အဲ့ဒါကိုအကျိုးလို့ခေါ်မယ်နော်ဝိပါကဝိပတ်လို့ခေါ်မယ်အဲ့တော့ဒီမှာပေါင်းလိုက်တော့ကြတော့အကုသလဝိပါကဆိုတော့အကုသိုလ်ရဲ့အကျိုး9ပါးရှိနောက်တစ်ခုကအဟိကုသလဝိပတ်10ပါးကုသိုလ်ရဲ့အကျိုးကုသလဆိုတာကဦးဇင်းတို့ခုမှတွေ့တာကုသိုလ်ရဲ့ဆန်ကျင်ဘက်ပေါ့အကုသိုလ်ရဲ့ဆန်ကျင်ဘက်ပေါ့ကုသိုလ်ဆိုတာကကုသလဆိုတဲ့ပါဠိအနေလာတာအပြစ်မရှိခြင်းကောင်းသောအကျိုးကိုပေးခြင်းလက္ခဏာတဲ့အဲ့ကုသိုလ်ကောင်းမှုတွေလုပ်တယ်ဒါနလုပ်တယ်သီလစောင့်တည်တယ်ဘာဝနာပွားများတယ်အပြစ်ရှိလားမရှိပါဘူးကောင်းတဲ့အကျိုးကိုပေးမှာပဲเนาะသူရဲ့လက္ခဏာအပြစ်မရှိခြင်းကောင်းသောအကျိုးကိုပေးခြင်းလက္ခဏာအဲ့တော့ဒီမှာကုသလဝိပါကဆိုတော့ကုသိုလ်ရဲ့အကျိုးကုသိုလ်တွေလောလိုက်မယ်ဆိုရင်ဒီ10ပါးရမယ်ဒီ10ပါးနဲ့တွေ့မယ်เนาะအခုဇင်းတို့ဒီအားကြီးစိတ်လေးရအရန်ဟိုဘယ်ရောမလဲအရန်တိဖို့ကောင်းတယ်ပေါ့เนาะအရန်တိဖို့ကောင်းတယ်နောက်တစ်ခုကတိလက်တိထားတဲ့နားလဲထားတင်နေတိပြီးနားလဲပြီးတော့မှဒါဟိုအပြည့်အဝ 100% လက်ခံမှုเนาะအဲ့ကိုမှအာဟုတရဲ့အကျိုးတွေလာလိမ့်မယ်မကောင်းတာတွေမြင်ရမယ်မကောင်းတာတွေကြားမယ်အဲ့ဒါကိုဒါအာဟုတရဲ့အကျိုးပဲလို့သိရမယ်လက်ခံရမယ်အဲ့တော့လက်ခံပြီးတော့ဒါဟိုမဖြစ်အောင်စူးစမ်းအောင်ပေါ့เนาะဒါဟိုမဖြစ်အောင်စူးစမ်းအောင်အဲ့တော့ဒီမှာကုသလဝိပက်ကုသိုလ်ရဲ့အကျိုး10ပါအဲ့ဒီမှာအာဟိဆိုတဲ့စကားလုံးလေးပါတယ်ရှိပါလေအာဟိကုသလဝိပက်အဲ့တော့ကုသိုလ်ရဲ့အကျိုးတွေကနောက်မှလည်းလာလေအောင်မယ်နော်နောက်မှလည်းလာလေအောင်မယ်အဲ့တော့နောက်မှဆိုမဲ့ကုသိုလ်ရဲ့အကျိုးတွေနဲ့ကွဲအောင်ဒီမှာအာဟိဆိုတဲ့စကားလုံးလေးထည့်လိုက်တာအာဟိမှာပါတဲ့အာဟိ16ပါးမှာပါတဲ့ကုသိုလ်ရဲ့အကျိုး10ပါအဲ့လိုတိပ္ပယ်ရတယ်နော်အဲ့လိုတိပ္ပယ်ရတယ်ဒါဝင်တို့ကြိုပြောတာတကယ်တမ်းအဲ့ဒါဦးဇင်းတို့ဟိုဂုံတူတန်းဆိုလို့ရှိရင်အဲ့ဒါလေးတွေမေးတာနော်ဒီမှာဆိုရင်ကုသလဝိပတ်လို့ဆိုရင်မရဘူးလားဘာကြောင့်အာဟိတ်ဆိုတဲ့စကားလုံးလေးထည့်တာလဲပေါ့နော်အကြောင်းပြချက်ဘာကြောင့်လဲဆိုတော့နောက်မှဆိုမဲ့ကုသလဝိပတ်ကုသိုလ်ရဲ့အကျိုးတွေနဲ့ क्वे အောင်နောက်မှအာဟိတ်လေးထည့်လိုက်တာပေါ့နော်အဲ့တော့ဦးဇင်းတို့ဟိုမောင်ဖြူပေါ့နော်အတန်းထဲမှာမောင်ဖြူတွေရဲ့၄၅၆လောက်ရှိအဲ့တော့တို့ကမောင်ဖြူလို့ခေါ်လိုက်တာနဲ့အကုန်ထူးကြမှာ哦အဲ့မှာ क्वे အောင်ကွင်းစကွင်းပိန်နဲ့မောင်ဖြူမန္တလေးပေါ့မောင်ဖြူရန်ကုန်ပေါ့နော်အဲ့လိုလေးတို့ကခွဲပစ်လိုက်တာဒီမှာလည်းဦးဇင်းတို့အာဟိစိတ်ဆိုတာအဲ့လို क्वे သွားအောင်နော်အာဟိကုသလဝိပတ်စိတ်10ပါနောက်တစ်ခုကအာဟိကရိယာစိတ်3ပါဒီမှာလည်းအတူတူပဲနောက်မှကရိယာစိတ်တွေလာလေအောင်မယ်အဲ့တော့နောက်မှလာမယ့်ကရိယာစိတ်တွေနဲ့ क्वे အောင်ရှင်းမှာအာဟိလေးထည့်လိုက်တယ်နော်အားလေးထည့်လိုက်တယ်အာဟိတ်ကရိယာစိတ်3ပါအဲ့ဒီမှာပြောရရှိတာက
အကုသလဘက်စိတ်ခုနှစ်ပါးမှာအဟိလေအဟိပါလားမပါဘူးအကုသိုလ်ရဲ့အကျိုးကဒီခုနှစ်ပါးမှာရှိတယ်ဒီပြန်မရှိတော့ဘူးเนาะဒီပြန်မရှိတော့ဘူးအဲ့ဒါကြောင့်မလို့ तू ကအဟိထည့်စရာမလိုတော့မှားစရာမလိုဘူးမောင်နီတယောက်တည်းရှိတယ်နောက်ကခွင်းစားပုံနဲ့ထည့်စရာမလိုတော့ဘူးเนาะအဲ့ဒါမို့ तू ကအဟိမပါတာပေါ့เนาะဒါလေးဦးဇင်းတို့ထည့်ထားမယ်ကုသိုလ်နောက်မှလာလေဦးမယ်ကရိယာစိတ်နောက်မှလာလေဦးမယ်အားကြောင့်မို့သူကနောက်ကကုသိုလ်နဲ့ကရိယာစိတ်တွေနဲ့ क्वे အောင်အားရစီလေးထည့်ပေးတယ်ဒါလေးမှတ်ထားနော်အဲ့တော့အကုသိုလ်ရဲ့အကျိုးကတော့ဒါပဲရှိတယ်ခင်ဗျားတို့အကုသိုလ်တွေလှုပ်တိုင်းလှုပ်တိုင်းဒီကျိုးခုနှစ်ပါးရမယ်အဲ့တော့နဲတော့နဲတယ်ဒါပေမဲ့ကြောကောက်အောင်ခံရလိမ့်မယ်နော်အဲ့မှာဒီမှာကရိယာကရိယာဆိုတော့ပြုကာမြဖြစ်သောစိတ်ပြုကာမြဖြစ်သောစိတ်အဲ့တော့ကရိယာဆိုတဲ့သဘောကလှုပ်လိုက်တယ်ဦးဇင်းတို့ပရိသမုပ္ပတ်သဘောအရဆိုလို့ရှင်တော့ပရိသမုပ္ပတ်သဘောအရဆိုလို့ရှင်တော့ကရိယာဆိုတဲ့သဘောကကိုယ့်ရဲ့လှုပ်ဆောင်မှုတိုင်းမှာကိုယ့်ရဲ့ပြောဆိုမှုတိုင်းမှာကိုယ့်ရဲ့ကြံစည်မှုတိုင်းမှာအဝိဇ္ဇာဆိုတဲ့မောဟပေါ့နော်မောဟမပေါ့ပညာနဲ့ဦးစီးလှုပ်တယ်အဲ့တော့တဏှာဆိုတော့ဆွဲလန်းမှုမပါဘူးအဲ့တော့တဏှာဆိုတော့ဆွဲလန်းမှုမပါဘူးလောက်တယ်ပေါ့နော်ဆိုတော့အဲ့လိုလောက်လို့ရှင်တော့ဒါကရိယာလို့ခေါ်တယ်နော်ကရိယာလို့ခေါ်တယ်ဒါဥစဉ်တို့ပြီးခဲ့တဲ့ဘက်ကလည်းပြောခဲ့ပြီးသွားပြီနော်ဒီမှာဥစဉ်တို့ဟိုတင်တဲ့အခါမှာပြုကံမြဖြစ်တော့သဘောလို့ဒီလောက်လေးနားလည်အောင်လည်းမရအောင်နော်အဲ့တော့ဖျားရမ်းတာတွေလည်းလောက်တာပဲကောင်းတာတွေလောက်တယ်အဲ့တော့ဦးဇင်းတို့တာမန်ဆိုရင်တော့ကံမလို့ခေါ်တာပေါ့နော်အဲ့တော့ဖျားရက်နေကြတော့ဖျားရက်နာတွေကြတော့ဦးဇင်းတို့တာမန်ပုံကိုယ်တွေလောက်တာနဲ့မတူသူတို့ရဲ့လှုပ်ဆောင်မှုတိုင်းပြောဆိုမှုတိုင်းကြံစည်မှုတိုင်းမှာစောစောအဝိဇ္ဇာတို့တဏှာတို့မပါဘူးနော်ကိလေသာညစ်ကြေးမပါဘူးမပါတဲ့အတွက်သူတို့ရဲ့လှုပ်ဆောင်မှုကိုဦးဇင်းတို့ကံမလို့မပေးတော့ဘူးအပြစ်တမာခွဲခြားလိုက်တယ်ကရိယာလို့ပေးလိုက်တာနော်ကရိယာလို့ပေးလိုက်တာဒါလေးဦးဇင်းတို့မှတ်ထားရမယ်နော်ဒါလေးမှတ်ထားရမယ်အဲ့တော့ပုံမှန်တော့သူကကရိယာနဲ့ကံမအတူတူပဲပြုတ်လုတဲ့ဆိုတဲ့အဓိပ္ပာယ်ပဲเนาะဦးဇင်းတို့ဒီပါဠိတော်မှာဆိုလို့ရှင်အဲ့တော့မြတ်စွာဘုရားတဦးတည်းတမဟောမြတ်စွာဘုရားတွေအာလုံးကကံမဝါဒီကရိယာဝါဒီဟေတုဝါဒီเนาะကံမဆိုတာအဲ့တော့ကံကိုလက်ခံတယ်เนาะအဲ့ကုသိုလ်ကောင်းတာလုပ်ရင်ကောင်းတဲ့အကျိုးရမယ်မကောင်းတာလုပ်ရင်မကောင်းတဲ့အကျိုးရမယ်ကံမဝါဒီကရိယာဝါဒီလှုပ်ဆောင်မှုတိုင်းကိုလက်ခံနေကောင်းတာကိုလုပ်ရင်ကောင်းတဲ့အကျိုးရမယ်မကောင်းတာလုပ်ရင်မကောင်းတဲ့အကျိုးရမယ်ဟိတုဝါဒီအကြောင်းတရားကိုလက်ခံဆိုတော့လောဘဒေါသမောဟနဲ့လုပ်ရင်အကုသိုလ်ဖြစ်မယ်အလောဘအဒေါသအမောဟနဲ့လုပ်ရင်ကုသိုလ်ဖြစ်မယ်အကြောင်းတရားကိုလက်ခံเนาะအကြောင်းတရားကိုလက်ခံအဲ့တော့အဲ့သုံးခုဦးဇင်းတို့ဟိုတွဲသုံးတာတွေ့တယ်ပေါ့เนาะတွဲသုံးတာတွေ့တယ်ဆိုတော့အဲ့တော့ဦးဇင်းတို့ပြန်ပြီးတော့မှခေါက်ချက်ချမယ်ဆိုရင်ကံမနဲ့ကရိယာနဲ့အတူတူပဲသို့တော့အပြစ်တမခွဲလိုက်တယ်ကံမဆိုတာကတာမန်ဦးဇင်းတို့ပုရုဇင်တွေရဲ့သောတပန်တက္ကရကံအနာကံဆိုတဲ့တိခါပုံပေါ်လေးအဲ့တော့ဖျားရန်နာတွေကြတော့သူတို့ရဲ့လှုပ်ဆောင်မှုတိုင်းကိုကံမလို့မခေါ်တော့ဘူးနမတလုံးပေးလိုက်တယ်ကရိယာကရိယာဆိုတာကကရိယာဦးဇင်းတို့အလွယ်မှတ်မယ်ဆိုရင်လှုပ်ဆောင်မှုတိုင်းပြောဆိုမှုတိုင်းကျင့်စဉ်မှုတိုင်းမှာအဝိဇ္ဇာတဏှာဆိုရဲအညစ်ကြေးတွေမပါဘူးမပါဘူးဆိုလို့ရှိရင်ဦးဇင်းတို့ဒါကရိယာပဲအဲကြောင့်ဦးဇင်းတို့တာမန်ပုဂ္ဂိုလ်တွေဦးဇင်းတို့လိုတာမန်ပုဂ္ဂိုလ်တွေကိုယ့်ရဲ့လှုပ်ဆောင်မှုတိုင်းမှာပြောဆိုမှုတိုင်းမှာကြံစည်မှုတိုင်းမှာအဲ့တော့ဟိုဘက်ကအဝိဇ္ဇာတို့တဏှာတို့မပါဘူးဆိုရင်ကရိယာစိတ်ပြောလို့ရတယ်သို့တော့ကရိယာစိတ်အစ်စ်လို့မပြောရင်တောင်မှအဘိဓမ္မာတော့မဟုတ်မဟုတ်ပါဘိဓမ္မာနီးရတော့မဟုတ်ပါဦးဇင်းတို့ဒါစဉ်းစားကြည့်တာပေါ့နော်ကရိယာစိတ်အတုပေါ့နော်ကရိယာစိတ်အတုဒီလိုပြောလို့ရပါတယ်အဲ့လိုလုပ်လို့ရနော်လုပ်လို့ရတယ်တခါလေကျတော့ဦးဇင်းတို့တခါလေကြောတင်လို့ပြောလိုက်တဲ့အခါမှာဒေါသမပါဘဲနဲ့ပြောတယ်ပြောမှာပဲနော်အဲ့တော့နိုင်ငံတော်မှာအကြီးကဲလုပ်တဲ့ပုဂ္ဂိုလ်တွေပြောမှာပဲနောက်တစ်ခုကဘုန်းကြီးတွေကြောတင်ပြောမှာပဲပြောတဲ့အခါမှာလောဘဆိုတဲ့မျှော်လင့်ချက်တွေမပါဘူးဒေါသဆိုတဲ့မကျေနပ်ချက်တွေမပါဘူးအဲ့တော့တတိဥစည်းပြီးတော့ပညာနဲ့ပြောတယ်မောဟမပါတော့ဘူးเนา
ဒါဆိုရင်အဲ့ဒါကရိယာစိတ်နဲ့အလားတူတူတာပေါ့နော်ကိုယ့်ရဲ့စိတ်ကဒါဥစဉ်လို့ကံလို့တောင်ပြောဖို့ခက်သွားပြီကရိယာပေါ့နော်မိမအောင်နေနေပြီးတော့မိဘတွေတာသမီကိုပြောလို့ရတာပေါ့ဒါပေမဲ့ဒေါသတော့မပါနဲ့နော်ဒေါသတော့မပါနဲ့နောက်လောဘဆိုတော့မပါနဲ့နောက်တစ်ခုကမောဟလည်းမပါသေးနဲ့ပေါ့နော်ဒါဆိုရင်တော့ဥစဉ်လို့ဟိုမိမနိယာဆိုလို့ကျွန်တော်ကရိယာအတူပေါ့နော်အဲ့တော့ကံလို့လို့ရှင်တန်တရားရှိတယ်စောစောကလောဘဒေါသမောဟတွေခြေခံပြီးတော့ကောင်းတာတွေလုပ်တယ်ဒါကံပဲအဲ့တော့ကောင်းတာလုပ်ပေမဲ့လို့လောဘဒေါသမောဟတွေနဲ့ရှင်လုပ်တဲ့အတွက်တစ်ဖက်ကကိုယ်ထင်တဲ့အတိုင်းမဖြစ်ရင်အဲ့မှာအောက်သူတွေဖြစ်လာတာเนาะကံတန်တရားရှိတယ်ဗျာလေမကရိယာနဲ့လုပ်မယ်ဆိုရင်အဲ့တော့ကိုကပြောလိုက်ဆိုလိုက်တယ်စောစောကအဝိဇ္ဇာတို့တဏှာတို့မပေါဘူးဉာဏ်ပညာဦးစီးပြီးတတိတိနဲ့ပြောလိုက်တယ်အဲ့မှာအဲ့တော့ကိုထင်တဲ့အတိုင်းမဖြစ်ဘူးတဒနာမရှိဘူးအဲ့မှာဆိုနားလဲသွားတယ်ပညာဦးစီးတာဟုတ်เนาะပညာဦးစီးတာဒီမှာလောဘလည်းမပေါအောင်ဒေါသလည်းမပေါအောင်ပြောတင်လို့ပြောလိုက်တယ်ကိုထင်တဲ့အတိုင်းမဖြစ်ရင်တောင်မှလက်ခံနိုင်တယ်အဲ့မှာတန်တရားမချဲ့တော့ဘူးပေါ့เนาะပြဿနာနည်းသွားတယ်ပေါ့เนาะဟုတ်ပြီဒါဦးဇင်းတို့နည်းလေးနားလဲအောင်ပြောပြတာနည်းလေးတော့ဒါလေးရဲ့ဦးဇင်းတို့နည်းစင့်မြင်တယ်เนาะစင့်မြင်တယ်အဲ့တော့ကိုရဲ့ဘဝမှာအဲ့လိုလေးလုပ်လို့ရတယ်เนาะလုပ်လို့ရတယ်အဲ့ရေးကြည့်တာဘာလဲဆိုတော့အဲ့တော့ကိုယ့်ရဲ့လှုပ်ဆောင်မှုတိုင်းပြောဆိုမှုတိုင်းကြံစည်မှုတိုင်းမှာစောစောလောဘဒေါသမောဟဆိုတဲ့ဒီတရားတွေမကောင်းတဲ့အရာတွေမပါဘူးရေးကြည့်တယ်เนาะအဲ့တော့တမန်ပုရုဇဉ်တော့ဖြစ်တာပေါ့တိုးတော်လည်းပဲကိုကတက်နိုင်ဆုံးထိမ့်ပြီးတော့မှလောဘဒေါသမပါအောင်လုပ်เนาะဒါဆိုလို့ကျွန်တော်ဦးဇင်းတို့အာဒါဆိုလို့ကျွန်တော်ဦးဇင်းတို့ကရိယာနဲ့အလားတန်တူတဲ့စိတ်ပေါ့เนาะမအောင်မယ့်ဦးဇင်းတို့ဒီမှာစတင်တယ်ပေါ့เนาะသတင်းနာတာကုသကောင်းမှုပဲเนาะကုသကောင်းမှုပဲကိုကလောဘဆိုတဲ့ညှလင်းချက်နဲ့လှုပ်တယ်เนาะမခံခြင်းစိတ်နဲ့ဒေါသနဲ့လှုပ်တယ်ငါလဲသူများလို့အောင်မြင်မခံခြင်းစိတ်နဲ့ဒေါသနဲ့လှုပ်တယ်နောက်ပညာမဦးစီးဘူးပေါ့เนาะအဲ့တော့မောဟနဲ့လှုပ်တယ်အဲ့ကိုညှလင်းတဲ့အတိုင်းဖြစ်ရင်အဲ့ဒီမှာဒုက္ခရောက်တယ်စိတ်ဆင်းရဲအဲ့ဒါကံလို့ခေါ်တယ်ကောင်းတော့ကောင်းတယ်အဲ့တော့ကိုလှုပ်တဲ့ဟာတော့ကောင်းတယ်ဒါကုသကံပဲသို့တော့မစင်ကြဲဘူးเนาะမစင်ကြဲဘူးစောစောကရိယာစိတ်နဲ့လှုပ်တယ်ပေါ့เนาะအဲ့တော့ဘာမှလောဘဆိုတဲ့မျိုးလင်းချက်လည်းမပါဘူးမခံခြင်းစိတ်ဘာမှဆိုင်ကိုလှုပ်တဲ့လို့လှုပ်တယ်ပေါ့เนาะတတိလေးဥသိလှုပ်တယ်ပညာနဲ့ဥသိလှုပ်တယ်လောဘဒေါသမောဟတွေမပါဘူးပေါ့ကိုယ့်ရဲ့လှုပ်ဆောင်မှုဒါဥသိတို့ဟိုအဘိဓမ္မာလိုရဆိုရင်တော့ကံပေါ့เนาะဒါပေမဲ့ဥသိတို့စောစောကရိယာပရိယတ်ဘက်ကိုကြည့်မယ်ဆိုရင်ဒါဥသိတို့ကရိယာစိတ်ပေါ့เนาะကရိယာစိတ်နဲ့လှုပ်တယ်ပေါ့ဒါဆိုရင်ကိုယ်တုံ့ပြန်မှုကကိုယ်ကိုထင်တဲ့တိုင်းမဖြစ်ရင်တောင်းပါပြဿနာမရှိเนาะဘာလို့ဆိုပညာနဲ့ဥသိလို့တာเนาะနောက်မှလောဘဒေါသမောဟဆိုတော့မကောင်းတဲ့အကုသိုလ်တွေမပါအောင်เนาะမပါအောင်ဒါနားလည်အောင်ပြောပြတာเนาะအဲ့တော့ဥစဉ်တို့ဘိဓမာကဥစဉ်တို့အရင်အသေးစိတ်တယ်เนาะဘိဓမာဆိုတာတဲ့တုတ်တန်လည်းစိတ်ပါတယ်သူတို့လည်းပဲဘိဓမာကတော့ပို့ပြီးတော့စနစ်ကြတာပေါ့เนาะပို့ပြီးတော့စနစ်တကြနဲ့တည်ရတာပေါ့ဟုတ်ပြီဒါဆိုရင်ဦးဇင်းတို့အာယစိတ်18ပါရှိပါတယ်အဝုဒ္ဓရဲ့အကျိုး9ပါကုသိုလ်ရဲ့အကျိုး10ပါအာဟိကရိယာကုသိုလ်လည်းမဟုတ်ဘူးအဝုဒ္ဓလည်းမဟုတ်ဘူးပြုကာမြသဘောကရိယာစိတ်က3ပါအလုံးပေါင်းတော့18ပါကုသိုလ်နဲ့ကရိယာမှာနောက်မှလည်းကုသိုလ်ကရိယာတွေလာအောင်မှာဖြစ်တဲ့အတွက်နောက်မှပြောမယ်ကုသိုလ်ကရိယာတွေနဲ့ကွဲအောင်အာဟိလေးထည့်တယ်အကုသိုလ်ရဲ့အကျိုးကတော့9ပါပဲရှိတယ်ကွဲရမှရှိတဲ့အတွက်အာရမထဲဘူးပေါ့နော်ဒါလေးကိုဦးဇင်းတို့ပေါင်းဆိုလိုက်ကြမယ်အာဟိစေ38ပါဟူသောကအာကုသလဝိပစိတ်9ပါအာဟိကုသလဝိပစိတ်10ပါအာဟိကရိယာစိတ်3ပါပေါင်း38ပါဖြစ်ပါသည်တက်ဆိုမယ်အာဟိစေ38ပါဟူသောကဟုတ်ပြီဒါဆိုရင်ကျွန်တော်အားဆက်ပါကျင့်တည်သွားပြီအဲ့တော့အကုသိုလ်ရဲ့အကျိုး9ပါးကဘာတွေလဲအောက်မှာတွေ့လားမျက်စိနားနှာခေါင်းရှာကိုလက်ခံစုံစမ်းမြန်မာလိုမှတ်ထိုင်လည်းရပါတယ်စောစောဦးဇင်းတို့ပြောခဲ့တဲ့အထဲရပဲဘာမှအထွေထူးမဟုတ်ဘူးအကုသိုလ်ရဲ့အကျိုးကြောင့်မကောင်းတာတွေမြင်တဲ့အချိန်မှာဖြစ်တဲ့စိတ်ကို
ဥပေက္ခာတာကိုစကုဝိညာဉ်စိတ်တပါလို့ခေါ်ပါတယ်စကုဝိညာဉ်စိတ်လို့ခေါ်ပါတယ်အဲ့တော့မကောင်းတာတွေမြင်နေအဲ့ဒီမှာမျက်လုံးနဲ့မြင်တဲ့စကုဝိညာဉ်စိတ်ကလေးပေါ်လာတယ်အဲ့တော့မကောင်းတာတွေရဲ့အကျိုးဖြစ်တဲ့အတွက်အာကုဒလဝိပတ်ပေါ့နော်အာကုဒလဝိပတ်အဲ့တော့စောစောဦးစင်ပြောတဲ့အတိုင်းပဲဒီမျက်လုံးကြီးနဲ့တော့မြင်စရာကိုမြင်လိုက်တယ်အဲ့တော့လူလားခွေးလားအဖြူလားနေလားမကွဲပြားသေးဘူးเนาะမျက်လုံးနဲ့မြင်တာပဲရှိတယ်เนาะအဲ့တော့အဲ့မှာဘာမှအဖြူမမသေးကြတဲ့အတွက်သူ့ရဲ့ခံစားမှုကလည်းမသိတာမသေးကွဲဘူးအဲ့တော့ခံစားမှုဥစဉ်လို့၅ပါးရှိတဲ့အထဲမှာသောမနတကဝမျက်ဝမ်းသာခံစားတယ်ခံစားမှုတည်တာတယ်သောမနတဝမျက်ဝမ်းသာခံစားတယ်ခံစားမှုတည်တာတယ်နောက်ဒုက္ခဝေနာခန္ဓာကိုယ်နဲ့ကောင်းတာတွေတွေ့ထိတဲ့အခါမှာခံစားတဲ့ဝေနာပေါ့ဒုက္ခဝေနာထင်ရှားတယ်ခန္ဓာကိုယ်နဲ့မကောင်းတာတွေတွေ့ထိတဲ့အခါမှာခံစားတာကဒုက္ခဝေနာဒါလည်းသိတာတယ်မသိတာတာကဘာလဲဥပေက္ခအဲ့တော့ဒီမှာမျက်လုံးနဲ့မြင်စရာအာယုံကိုမြင်လိုက်တယ်မြင်တာပဲရှိတယ်မသိသေးဘူးเนาะဘာမှမသိသေးဘူးမသိသေးတဲ့အတွက်ခံစားမှုမသိတာเนาะခံစားမှုမသိတာအဲ့တော့ဥပေက္ခဝေနာပေါ့နော်အဲ့တော့အကုသိုလ်ကြောင့်မကောင်းတာတွေကိုမြင်ပြီးတော့မှအဲ့တော့စိတ်ကလေးပေါ်လာတယ်စကုဝိညာဉ်အဲ့ဒီစကုဝိညာဉ်ဖြစ်ဖို့အတွက်ရှေ့မှာတကားဖွင့်ပေးရတယ်ဗာလဲပင်စဒွါရဝဇံနော်အဲ့တော့ဦးဇင်းတို့မကောင်းတာတွေကြားရင်သောတာဝိညာဉ်အဲ့တော့နားနဲ့မကောင်းတဲ့အတန်တွေ့ထိတဲ့အချိန်မှာသောတာဝိညာဉ်ဆိုတဲ့စိတ်ကလေးပေါ်လာတယ်။ဘာမှမသိသေးဘူး။အဲ့တော့အတန်ကိုကြားတဲ့ဟာကောင်းလားမကောင်းလားနော်ဘာမှမသိဘူး။အိတ်ထောင်အောင်လားနေထောင်အောင်လားဘာမှမသိသေးဘူး။မသိတဲ့အတွက်သူ့ရဲ့ခံစားမှုကလည်းမသိတာ။မသိတာအတွက်ဥပေက္ခဝေဒနာ။နှာခေါင်းနဲ့မကောင်းတဲ့အနံ့နေရမယ်ဆိုရင်အာဟုဆိုရင်အကျိုးကာဏဝိညာဉ်စိတ်ဖြစ်မယ်။သူလည်းဥပေက္ခပဲ။နှာခေါင်းနဲ့အနံ့နဲ့တွေ့ထိရမယ်လို့ကောင်းလားမကောင်းလားသူမသိသေးဘူးเนาะပြီးမှလက်ခံအောင်မယ်စုံစမ်းအောင်မယ်เนาะဆုံးဖြတ်အောင်မယ်ပြီးမှဇောဖြစ်မှာဇောမှခံစားမှာเนาะဇောမှခံစားမှာနောက်တစ်ခုကရှာနဲ့မကောင်းတာတွေစားရတယ်မကောင်းတဲ့အစားအစာတွေစားရတယ်ဒါဆိုရင်အာဟုတို့ရဲ့အကျိုးပေါ့ကာလဝိညာဉ်သူလည်းခဏမှမသိတာလေဘူးနောက်တစ်ခုကကာယဝိညာဉ်သူကြတော့သိတာသွားပြီအဲ့တော့ခန္ဓာကိုယ်နဲ့မကောင်းတာကိုတွေ့တိလိုက်တဲ့အချိန်မှာဒါဆိုရင်တော့ဒုက္ခဝေဒနာခံစားပါဘူးအတိစားသွားပြီเนาะအတိစားသွားပြီအဲ့တော့မိနဲ့ကိုယ်လာတွေ့ရင်ဘယ်လိုခံစားရမလဲဒုက္ခရောက်မှာပေါ့เนาะဒုက္ခဝေဒနာအတိစားသွားပြီနေပူတဲ့ပြက်လျှောက်သွားတယ်မပူလားပူတယ်အဲ့တော့ဒါတွေကဥစဉ်တို့ကာယဝိညာဉ်ပေါ့เนาะကာယဝိညာဉ်ဆိုတော့သူရဲ့ခန္ဓာမှုကအတိစားသွားတယ်ဒုက္ခတာကုတ်เนาะဒုက္ခတာကုတ်ဒုက္ခဝေဒနာဒုက္ခဝေဒနာလို့ခေါ်မယ်เนาะဒုက္ခဝေဒနာစကုသောတာခာနဇိံဝါကာယမျက်စိနာနာကောင်းရှာကိုတက္ကငါးပေါ့เนาะတက္ကငါးပေါ့ကိုဖွင့်ပေးတာပါလေပင်စဒွါရဝဇံအဲ့တော့ပြီးရင်မလုပ်မလဲလက်ခံမယ်တံပတိဆိုင်အဲ့တော့မကောင်းတာကိုမကောင်းတာမြင်တယ်ကြားတယ်စတယ်မကောင်းတာကိုလက်ခံတာလည်းအောက်ကတူရဲ့အကျိုးပဲအဲ့တော့အကုသလဝိပတံပတိဆိုင်အဲ့တော့တံပတိဆိုင်လက်ခံနိုင်ချိန်မှာလည်းဘာမှမသိသေးဘူးဘိဓမ္မာမြင်ရနော်ဘာမှမသိသေးဘူးနောက်တစ်ခုကစုံစမ်းတဲ့အခါမှာလည်းပဲအဲ့တော့မကောင်းတာကိုစုံစမ်းတဲ့အတွက်အကုသလဝိပပဲအလုံးပေါင်းအကုသိုလ်ရဲ့အကျိုးကပဲနှစ်ပါးလဲခုနှစ်ပါးခုနှစ်ပါးရှိမယ်အဲ့တော့မျက်စိနာနှာခေါင်းရှာကိုလက်ခံစုံစမ်းအဲ့တော့ဒီလိုဘဝမှာမကောင်းတာတွေလည်းမြင်နေရတာပဲမကောင်းတာတွေလည်းကြားနေရတာပဲမကောင်းတဲ့အနက်တွေလည်းရတယ်မကောင်းတာတွေလည်းစားမကောင်းတဲ့တွေ့ထိတွေလည်းရှိတတ်တယ်အဲ့ဒါတွေကိုလက်ခံရဲစုံစမ်းရတယ်ဒါတွေဥစဉ်တော့အကုသိုလ်ရဲ့အကျိုးပဲအဲ့တော့မကောင်းတာတွေမြင်ရပြီဆိုလို့ချင်းအကုသိုလ်ရဲ့အကျိုးပဲလို့နားလည်လိုက်တယ်နားလည်တဲ့အတိုင်းလက်ခံလိုက်တယ်အဲ့ဒါဥစဉ်တော့ဘာခေါ်လဲဆိုတော့ကမ္မတက္ကတာတမ္မာဒိဋ္ဌိလို့ခေါ်တယ်။ကံနဲ့ပတ်သက်ပြီးတော့မှန်ကန်တဲ့အမြင်ရှိသွားတယ်။တခါလေးကျတော့ဦးဇင်းတို့က
ကိုကိုတယောက်ယောက်ကမကောင်းတာပြောတယ်လက်ခံနိုင်လားလက်မခံနိုင်ဘူးဒေါသထွက်တယ်အဲ့တော့စောစောကကမ္မတက္ကတာတမ္မာဒိဋ္ဌိမှန်ကန်တဲ့အမြင်မရှိလို့ပေါ့နော်ဒေါသထွက်เสียလည်းမလိုပါဘူးအဲ့တော့ကိုကဟို Facebook မှာတစ်ခုခုရေးလိုက်တယ်အောက်ကနေ comment တစ်ခုနဲ့တယောက်ကလာပြီးတော့တိုက်ခိုက်တယ်ဒါဆိုရင်ပါလေအဲ့တော့တိုက်ခိုက်တယ်ဆိုတော့မျက်လုံးနဲ့မြင်တယ်လို့ဦးဇင်းတို့ကဒါဟိုပြောတာတကယ်တမ်းတော်တော်ဝိညာဉ်နဲ့အတူတူပါပဲတကယ်တမ်းလေအဲ့တော့မျက်လုံးနဲ့ကိုယ်က comment ကိုဖတ်လိုက်တယ်ဒါဆိုရင်တော့ဟိုမကောင်းတဲ့အကျိုးကြောင့်ပေါ့နော်မြင်ရတယ်ပေါ့အဲ့ဒါကိုဒေါသမထွက်ပဲနဲ့သူလက်ခံလိုက်တယ်နော်လက်ခံလိုက်တယ်အဲ့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ဟိုတမ္မာဒိဋ္ဌိဖြစ်သွားတယ်ပေါ့မှန်ကန်တဲ့အမြင်ဖြစ်သွားတယ်မကောင်းတဲ့အတန်တွေကြားမယ်မကောင်းတာတွေမြင်ရမယ်ပွားပါလေနောက်တစ်ခုကမကောင်းတဲ့အနံ့တွေတချို့ဆိုလို့ရှိရင်ညစ်ပတ်တဲ့တကယ့်ကိုအရန်စင်းရဲပြီးတော့မှညစ်ပတ်ပေးစောတာပေါ့နော်အဲ့လိုရက်ွက်မှနေရတဲ့ပုံစံကြီးရှိတယ်မကောင်းတဲ့နတ်နေတော့ရနာပဲအဲ့ဒါပါလေအခုတို့ရဲ့အကျိုးပဲအခုတို့ရဲ့အကျိုးပဲအဲ့တော့ तू ကဒါအခုတို့ရဲ့အကျိုးကြောင့်မကောင်းတဲ့အနတ်နေရတယ်မကောင်းတဲ့အတန်နေကြရတယ်တို့ရက်ွက်တယ်ဆိုလို့ရှိရင်ခင်ဗျားတို့စုညံပွက်လာမလားဆဲလိုက်ဆိုလိုက်ပေါ်လိုက်ငေါလိုက်ဒါတွေကနော်တို့တချို့ဆိုလို့ရှိရင်တော့အခုတို့ကံကောင်းတယ်ပေါ့တကယ်စိတ်ညစ်ရွက်မှာအေးအေးဆေးနေရတယ်လူတွေလည်းတကယ်ယဉ်ကျေးကျေးပေါ့နော်ဒါဆိုရင်တော့ကိုယ့်သူရဲ့အကျိုးပေါ့အဲ့တော့ကိုကဟိုဒါကုသိုလ်ကြောင့်ဖြစ်တယ်အကုသိုလ်ကြောင့်ဖြစ်တယ်ဒါဥစဉ်တို့ပြီးခဲ့တဲ့အပတ်တည်းကပြောခဲ့ပြီးသွားပြီအတိတ်ကံကြောင့်ဖြစ်တယ်လို့အတိတ်ကံတကူတဲ့ပုံချရင်တော့ဒါဆိုရင်တော့မိစ္ဆာဒိဋ္ဌိဖြစ်သွားတယ်နော်မိစ္ဆာဒိဋ္ဌိဖြစ်သွားတယ်ဒါအတိတ်ကံကြောင့်ဖြစ်တယ်ဆိုမှန်တယ်တော်တော်ပစ္စုပ္ပန်ကံလည်းပါတယ်စောစောကကိုကညစ်ပတ်ပေတို့နေတဲ့ရက်ွက်မှာနေတယ်အဲ့တော့တကယ်ကိုဆဲဆိုပြီးတော့ကြမ်းတဲ့နေရာပေါ့နော်အဲ့ဒီနေရာမှာနေတယ်ဆိုတော့အဲ့တော့ကိုကအဲ့ဒီနေရာနေထွက်လာလို့မရဘူးလားရပါတယ်နော်အဲ့တော့ကိုကအဲ့ဒီနေရာမကြိုက်ဘူးပေါ့ဒါပေမဲ့အဲ့ဒီနေရာလေးကိုကိုသဘောကျနေရင်တော့မတတ်နိုင်ဘူးပေါ့ဒါကိုယ်ခံတဲ့ကိုလေတခါလေကျတော့အဲ့လိုနေရာလေးမှာလည်းသဘောကျနေတဲ့ပုံစံတွေတောင်းစဉ်တွင်နေတဲ့ပုံစံတွေလည်းရှိတာပဲเนาะအဲ့တော့ဆိုတော့မကောင်းတဲ့နေရာရောက်နေပြီမယ်လို့ပတ်စံစုမယ်ပတ်စံရှာတယ်ဒီပင်ကောင်းတဲ့နေရာကိုပြောင်းသွားတယ်ပြောင်းလို့မရဘူးလားရတယ်တခါလေကကိုယ်ကံတွေကပြောင်းလို့မရတဲ့ကံတွေရှိတယ်မှတ်ရင်ကိုကအယုတ်ဆိုးနေတယ်နောက်တစ်ခုကညံထိုင်းနေတယ်ဒါတွေကဦးဇင်းတို့ပြောင်းလဲဖို့ခက်တဲ့ဟာတွေပေါ့เนาะအဲ့တော့အဲ့ဒါတွေကိုကကြောင်းလဲလို့မရရင်ဘာလို့ ਆ မလဲဆိုတော့အခုတို့ရဲ့အကျိုးပဲလို့လက်ခံလိုက်ကံရဲ့အကျိုးပဲလို့လက်ခံလိုက်တာအဲ့လိုလက်ခံလိုက်တာ ਨੇ အဲ့မှာ तू ကဟိုစိတ်ကတတရသွားတယ်ပေါ့နော်တတရသွားတယ်အဲ့တော့ကိုယ့်ရဲ့အရှိကိုအရှိတိုင်းလက်ခံလိုက်တာကြောင်းလဲလို့မရကြောင်းလဲလို့ရရင်ကြောင်းလဲမယ်ကြောင်းလဲလို့မရရင်လက်ခံလိုက်တာပေါ့ဒါဦးဇင်းတို့ကမ္မတက္ကရတ္တမဒိဋ္ဌိလို့ခေါ်လို့ရတာပေါ့နော်။ကံကံရဲ့အကျိုးကိုယုံကြည်လိုက်တာ။ဒီမှာလည်းအဲ့လိုပဲ။ကောင်းတာတွေမြင်ရမယ်၊ကြားရမယ်။နောက်တစ်ခုကအနတ်နေရမယ်။ကောင်းတာတွေမကောင်းတာတွေစားရမယ်။မကောင်းတာတွေတွေ့ထိရမယ်။နားလည်းမှာပါလဲဆိုတော့ဒါအကုသိုလ်ရဲ့အကျိုးပဲ။အဲ့တော့အကုသိုလ်ကအတိတ်ကလုပ်ခဲ့တဲ့အကုသိုလ်လည်းဖြစ်နိုင်တယ်။လက်ရှိလုပ်နေတဲ့အကုသိုလ်လည်းဖြစ်နိုင်တယ်။ဆိုတော့ကိုကအလောက်ကနေပြန်လာတယ်။မောပမန်းဆိုတော့ကိုကဟင်းချက်မှာပြင်းသွားတယ်။ကြည့်တယ်လို့လေးချက်ပြီးစားလိုက်တယ်ကောင်းမလားကောင်းမလားမကောင်းလေကြည့်တယ်လို့လေးချက်ကြည့်တယ်လို့လေးလုပ်ပြီးစားမယ်ဆိုတော့ဘယ်ကောင်းမှာတော့ဒါပေမဲ့သူကပြင်းတာအကုသိုလ်ပဲဌိနမိတ်တာပေါ့နော်တခုရှိတာတော့ခန္ဓာကိုယ်ကြီးရဲ့အရန်ပင်ပန်းလို့ရှင်တော့ဒါအကုသိုလ်မဟုတ်ခန္ဓာကိုယ်ကြောင့်နော်ဖြစ်တာအဲ့တော့ကိုကမပင်တော့ခန္ဓာကိုယ်မပန်းဘူးຢာသေးတယ်အဲ့တော့ကိုကအဲ့မှာဌိနမိတ်ရဝင်ပြီးတော့ဌိနမိတ်ရဆိုအာဟုတုနော်ဦးဇင်းတို့ဒုတိယပိုင်းကျင်သင်ရမှာဌိနမိတ်ရဝင်ပြီးတော့ကိုကမချက်တော့ဘူးအဲ့မှာဖြစ်လို့လေးတော့နော်ရန်လေးဖြော်ပြီးတော့မှအဲ့တော့တောက်လိုက်တယ်စားလိုက်တယ်ဆိုတော့ကောင်းလားမကောင်းဘူးအဲ့တော့ဒီမှာအာဟုတလဝိပတ်ဇိန်ဝါဝိညာဉ်စိတ်တစ်ပါးဖြစ်တယ်နော်အာဟုတုရဲ့အကျိုးနော်အဲ့တော့အာဟုတုရဲ့အကျိုးဆိုတော့အဲ့ဒါဆိုရင်ပစ္စုပန်ကံဖြစ်သွားတယ်နော်ပစ္စုပန်ကံဖြစ်သွားတယ်အကဲကိုကတကယ်ကိုတခြားချက်ပြုတ်ပြီးတော့မှကောင်းမွန်စားတယ်ဒါဆိုရင်အဲ့တော့ကုသလဝိပတ်ဇိန်ဝါဝိညာဉ်စိတ်တစ်ပါးဖြစ်သွားတယ်စ
စားတာကောင်းကောင်းစားရတယ်ပေါ့နော်ကောင်းကောင်းစားရတယ်အဲ့တော့ပြောချင်တာကတော့အဲ့တော့အကုသိုလ်ကုသိုလ်လို့ပြောတဲ့အခါမှာအတိတ်ကကုသိုလ်အကုသိုလ်လည်းဖြစ်နိုင်တယ်လက်ရှိပစ္စုပန်လည်းဖြစ်နိုင်တယ်လူတစ်ယောက်ကိုဆဲလိုက်တယ်သူလည်းကုတ်ပြန်ဆဲမှာပဲအ ਨੇ ဆုံးမဆဲရင်တောင်မှကုတ်ကိုမကြိုက်တဲ့အမူအရာပြမှာပဲနော်ဒါအကုသိုလ်ပဲနော်အကုသိုလ်ရဲ့အကျိုးပဲအဲ့တော့ဆိုရတာပစ္စုပန်ပေါ့နော်ပစ္စုပန်အဲ့တော့အကျိုးတွေဖြစ်တဲ့အခါမှာအကြောင်းအတခုတည်းမဟုတ်အများကြီးရှိတယ်နော်အကြောင်းအများကြီးရှိပဋိစ္စသမုပ္ပါဒ်နော်ပဋိစ္စသမုပ္ပါဒ်သက္ကုံသပဋိစ္စဒုပိစ္ဆဥပိစ္ဆတိမျက်လုံးဒုပါယုံအကြောင်းပြုပြီးတော့သက္ကုဝိညာဉ်ဖြစ်တယ်တိဏ္ဍံတိဂတိဖတ်တော့အဲ့သုံးခုပေါင်းဆိုရင်ဖတ်တာဆိုတဲ့ပြဋ္ဌိဖြစ်တယ်ဖတ်တာပြည့်စရာဝေဒနာဖတ်တာကိုအကြောင်းပြုပြီးတော့ဝေဒနာခံစားမှုတွေဖြစ်တယ်ဝေဒနာပြည့်စရာတဏှာပေါ့အဲ့မှာတဏ္ဏဖြစ်တယ်ပေါ့နော်အကြောင်းနေအများကြီးနော်ဇက်တိုက်ကြီးနော်ဒီမှာဦးဇင်းတို့ခံစားရတယ်နောက်တစ်ခုကဝေနာဖြစ်တယ်တဏ္ဏဖြစ်တယ်အကြောင်းကတစ်ခုတည်းမဟုတ်အများကြီးအများကြီးအများကြီးပေါ့နော်အဲ့လိုအကြောင်းကိုလက်ခံတာကံကံရဲ့အကျိုးကိုလက်ခံတာသူတို့ကမ္မတက္ကတာတမဒိဋ္ဌိလို့ခေါ်ပါတယ်နော်ကမ္မတက္ကတာတမဒိဋ္ဌိလို့ခေါ်ပါတယ်ဟိုမာဟုတ္တရဦးဇင်းတို့သင်တဲ့အခါမှာအဲ့ဒါကြီးထည့်ပြောပေးတော့အောင်မယ်အဲ့တော့ဒီမှာဦးဇင်းတို့အကုသိုလ်ရဲ့အကျိုးခုနှစ်ပါးရှိပါတယ်မကောင်းတာကိုမြင်ရတာလဲအကုသိုလ်ရဲ့အကျိုးပါပဲမကောင်းတဲ့အတန်တွေကြားရတာလဲအကုသိုလ်ရဲ့အကျိုးပါပဲမကောင်းတဲ့အနှံ့တွေရတယ်မကောင်းတာတွေစားရတယ်မကောင်းတဲ့အတွေ့အထိတွေရတယ်ဒါတွေကိုလက်ခံနေစုံစမ်းရတယ်ဒါတွေအကုသိုလ်ရဲ့အကျိုးတွေပါပဲเนาะအဲ့တော့အလုံးထဲမှာဆိုလို့ရှိရင်ခန္ဓာကိုယ်နဲ့မကောင်းတာတွေတွေ့ထည့်တဲ့အခါမှာတိတထင်ရှားတယ်เนาะမကောင်းတဲ့ဝေဒနာရတယ်ပေါ့ဒုက္ခဝေဒနာအဲ့ဒါလွယ်လို့ကျန်တာတွေရဲ့ဥပ္ပခာခန္ဓာမှုတိတ်မတိတာလေးအဲ့မှာသူကမြင်တယ်လက်ခံအောင်ပါပြီးရင်စုံစမ်းအောင်ပါစုံစမ်းတဲ့အဆင့်အထိသူဘာမှမတိသေးဘူးနော်ဘာမှမတိသေးဘူးပြီးတော့စုံစမ်းတယ်သူကဆုံးဖြတ်မယ်ဆုံးဖြတ်ပြီးတော့မှဘကအပခံလာတာပေါ့နော်အချိန်ဟုန်နဲ့ဖြစ်တာအဲ့ဒါဇောခေါ်တယ်နော်အဲ့ဇောကြမှာတိတာပါနော်ဇောကြမှာတိတာဒါဆိုရင်ဦးဇင်းတို့အောက်ဒလိုက်ပတ်စိတ်ခုနှစ်ပါးရပါပြီအဲ့တော့ဥပိ္ခာတာကုတ်ပေါ့ဒါဦးဇင်းတို့ဒီမှာဆိုဝေနာဝေနာနဲ့ပြောမယ်ဆိုရင်တော့ဥပိ္ခာဝေနာဘယ်နှပါလဲ6ပါးဒုက္ခဝေနာ7ပါးဒီမှာဒုက္ခဝေနာ7ပါးလေးပူလာပြီเนาะဒုက္ခဝေနာ7ပါးကျန်တာကဥပိ္ခာဝေနာ6ပါးဒါဆိုရင်ရပြီပေါင်းစုလိုက်ကြအောင်เนาะအဂုတလဝိပတ်စိတ်ခုနှစ်ပါးဟူတော်ကဥပိ္ခာတာဟာကိုသက္ကုဝိညာဉ်စိတ်တပါဥပိ္ခာတာဟာကိုသောတဝိညာဉ်စိတ်တပါဥပိ္ခာတာဟာကိုဂါဏဝိညာဉ်စိတ်တပါဥပိ္ခာတာဟာကိုစေဝဝိညာဉ်စိတ်တပါဒုက္ခတာဟာကိုကာယဝိညာဉ်စိတ်တပါဥပိ္ခာတာဟာကိုသံပတိဆိုင်စိတ်တပါဥပိ္ခာတဟဘောတန်တိရဏစိတ်တပါဘောခုနှစ်ပါးဖြစ်ပါတည်းမကောင်းတာတွေမြင်နေကြတယ်စတဲ့အဝိဓုရဲ့အကျိုးတွေပေါ်လာရင်ဘဇုမအပြစ်တင်တယ်မလို့ဘူးဘဇုကိုပြစ်တင်ရမလဲကိုကိုကိုလည်းပြစ်မတင်ပါနဲ့တဲ့နော်ကိုကိုပြစ်တင်လည်းဒါအဝိဓုပါပဲကိုကိုစလို့ခေါ်တယ်နော်အဲ့တော့ဘဇုမအပြစ်မတင်ဘဲနဲ့ဒါကအကုသိုလ်ရဲ့အကျိုးပဲလို့သိလိုက်တာအဲ့ဒါကိုဉာဏ်ပညာလို့ခေါ်ပါတယ်အဲ့ဒီဉာဏ်ပညာပေါ်လာရင်ဒါကုသိုလ်ဖြစ်သွားတယ်เนาะကုသိုလ်ဖြစ်သွားတယ်မကောင်းတာတွေမြင်ပြီးတော့မှဒါအကုသိုလ်ရဲ့အကျိုးပဲလို့သိလိုက်တာ ਨੇ ကုသိုလ်ဖြစ်သွားတယ်เนาะဒါကြတော့ဦးဇင်းတို့စိတ်သက်ဆွမ်းအားမြင့်တဲ့ပုံပေါ်ပြီပေါ့เนาะဘဇုမလည်းပြစ်တင်ညာမလို့ပါအောင်เนาะအဲ့တော့ကံကံရဲ့အကျိုးလို့နားလည်လိုက်တာပေါ့เนาะဒါဆိုရင်ကျွန်တော်အကုသိုလ်ရဲ့အကျိုးခုနှစ်ပါးဖြစ်သွားမယ်။အဲ့တော့ကုသိုလ်ရဲ့အကျိုးကြတော့၈ပါးဖြစ်သွားတယ်။မကောင်းတာတွေမြင်နေသက္ကုဝိညာဉ် sorry ကောင်းတာတွေမြင်နေသက္ကုဝိညာဉ်ကုသိုလ်ရဲ့အကျိုးကြောင့်ကောင်းတာတွေကြားတယ်သောတာဝိညာဉ်ကောင်းတာတွေအနံ့ရတယ်ဂါဏဝိညာဉ်ကောင်းတာတွေစားတယ်ဇိဝါဝိညာဉ်ကောင်းတဲ့တွေ့ထိတွေရတယ်ကာယဝိညာဉ်ဒီမှာဆိုရင်ကာယဝိညာဉ်မှာကျတော့ကောင်းတာတွေတွေ့တိမယ်ဆိုတော့ဝေနာလည်းကောင်းတယ်မှာပေါ့
ทุกขเวรณาเนาะภาวนาแลทุกขเวรณาอกุตุเยอโจဆိုရင်ဒုက္ခဝေနာကုตุเยอโจဆိုရင်ทุกขဝေနာเนาะอตุรุပဲဟိုဘက်ကကုตุเยอโจอกุตุเยอโจပဲควานตัวတယ်จนะอตุรุပဲပြီးရင်လက်ခံတဲ့စိတ်ကလည်းကုตุเยอโจပဲเนาะကောင်းတာတွေကိုလက်ခံတယ်ဆိုတော့ကုตุเยอโจပေါ့ကောင်းတာတွေစုံစမ်းတယ်အဲ့ဒီမှာစုံစမ်းတဲ့အချိန်မှာကုตุเยอโจဖြစ်တဲ့အတွက်နှစ်မျိုးခွဲသွားမယ်အရန်ကောင်းတာတွေကိုအရန်သဘောကျစရာကောင်းတဲ့အာယုံတွေကိုစုံစမ်းရင်ဝမ်းမြောက်ဝမ်းသာနဲ့စုံစမ်းတယ်ဒါပါလဲဆိုတော့တောမနတာတောမနတာလို့ခေါ်ပါတယ်တမန်ကုตุเยอโจပေါ့ကောင်းတာကိုစုံစမ်းရင်ဥပေက္ခအဲ့တော့ဒီမှာဘာပူလာလဲဆိုတော့တောမနတသဟကုတန္တရဏစိတ်ကလေးပူလာတယ်။ဘာကြောင့်လဲဆိုတော့ကောင်းတဲ့အာယုံအရန်ကောင်းတဲ့အတ္တိအိဋ္ဌာယုံလို့ခေါ်တယ်ဦးဇင်းတို့။အတ္တိအိဋ္ဌာယုံဆိုတာအရန်ကောင်းတာ။အရန်ကောင်းတဲ့အာယုံတစ်ခုခုကိုကိုယ်သဘောကျနှစ်သက်เสียအာယုံတစ်ခုခုကိုမြင်တဲ့အခါမှာစုံစမ်းတာတောမနတတန္တိရဏတာမန်ကောင်းတာကိုစုံစမ်းတာကဥပေက္ခတန္တိရဏအားလုံးကိုတို့ဒီမှာခုနှစ်ပါးဖြစ်ပါဖြစ်သွားတယ်။ဗာလိပိုလာလေတောမနတသဟကုတန္တိရဏလေးပိုလာတယ်။တန္တိရဏနှစ်ပါးဖြစ်သွားတယ်။ကျွန်တော်ကာယဝိညာဉ်မှာဒုက္ခဝေဒနာဒါလေးပဲကြွားတယ်။ကျန်တာတွေကအတူတူပဲเนาะအတူတူပဲ။အဲ့တော့ကိုယ်ပဲဖြစ်ဖြစ်သူမြတ်ပဲဖြစ်ဖြစ်ကောင်းတာတွေမြင်နေကောင်းတာတွေကြားတယ်ကောင်းတာတွေစားတယ်အနံ့ရတယ်တွေးထီတယ်ဒါဆိုရင်ဦးဇင်းတို့မူရိတံပေါင်းပြီပေါ့နော်ကိုဆိုလို့ရှင်လည်းပဲအော်ဒါကုသိုလ်ကောင်းမှုကြောင့်ဖြစ်တာပေါ့နော်အဲ့လိုကံကံရဲ့အကျိုးတည်တာကကမ္မတက္ကတာတမ္မာဒိဋ္ဌိခေါ်ပါတယ်နော်ကမ္မတက္ကတာတမ္မာဒိဋ္ဌိအဲ့တော့ဒါဦးဇင်းတို့ကုသိုလ်ရဲ့အကျိုးပေါ့နော်ကုသိုလ်ရဲ့အကျိုးရှစ်ပါးထူးခြားချက်ကဘာလဲဆိုတော့တတိယနာမှာတောမနတလေးပို့လာတယ်เนาะကဲဒါဆိုရင်ဒါလေးပေါင်းစလိုက်ကြအောင်အာဟေကုတလာဝိပစိတ်ရှိပါဟူသောကဥပေက္ခသဟကိုသက္ခဝိညာဉ်စိတ်တပါဥပေက္ခသဟကိုသောတာဝိညာဉ်စိတ်တပါဥပေက္ခသဟကိုကာနဝိညာဉ်စိတ်တပါဥပေက္ခသဟကိုဇေဝဝိညာဉ်စိတ်တပါဒုက္ခသဟကိုကာယဝိညာဉ်စိတ်တပါဥပေက္ခသဟကိုတံပတိဆိုင်စိတ်တပါတောမနတသဟကိုတန္တိရဏစိတ်တပါဥပေက္ခသဟကိုတန္တိရဏစိတ်တပါဘာရှိပါချပါတိကတိမဆိုရင်တောမနတဝေနာဘယ်နှပါးမြင်လဲတပါဒုက္ခဝေနာဘယ်နှပါးမြင်လဲတပါ၈ပါးရဲ့နှစ်ပါးနှုတ်လိုက်တဲ့အတွက်ဥပေက္ခဝေနာက၆ပါးကလက်ရှိအချိန်ထိဥပေက္ခဝေနာဘယ်နှပါးဖြစ်သွားပြီတော့၁၂ပါးဖြစ်သွားပြီအာဟုတုရဲ့အကျိုးထဲမှာလည်းဥပေက္ခဝေနာ၆ပါးကုတုရဲ့အကျိုးထဲမှာဥပေက္ခဝေနာ၆ပါးအဲ့တော့အာဟုတုရဲ့အကျိုးထဲမှာကာယဝိညာဉ်စိတ်နေရာမှာဒုက္ခဝေနာကုတုရဲ့အကျိုးကာယဝိညာဉ်ကဒုက္ခဝေဒနာဒါပဲเนาะဒါလေးဦးဇင်းတို့မျက်လုံးနဲ့မြင်အောင်ကြည့်ထားမယ်ဆိုရင်အရင်လွယ်ပါတယ်အဲ့တော့စိတ်အချင်း89ပါးရှိတယ်အကျယ်ချက်လိုက်ရင်122ပါးအဲ့ဒီအထဲမှာအခက်ဆုံးကအဘုဒ္ဓနဲ့အာဟိစိတ်ပဲလက်ရှိဦးဇင်းတို့သင်ပြီးတဲ့အဘုဒ္ဓရဲ့ဒီအာဟိစိတ်ဒီနှစ်ခုကိုပိုင်နိုင်သွားပြီဒီနှစ်ခုကိုကောင်းကောင်းမှတ်ထားပြီဆိုရင်နောက်ဟာတွေအရင်လွယ်သွားတယ်เนาะမြတ်တို့ခုကလေးကဒီနှစ်ခုကိုပိုင်နိုင်အောင်လုပ်ထားပေါ့အဲ့တော့အကုသလိုက်ပတ်စိတ်ခုနှစ်ပါးလို့ပြောလိုက်တာ ਨੇ ဒါကဒုက္ခဝေဒနာတစ်ပါးပါမယ်ဥပေက္ခဝေဒနာ6ပါးပါမယ်ဒီလိုမျိုးလုံးနဲ့မြင်နေရမယ်အာဟိကုသလဝိပတ်စိတ်7ပါးလို့ပြောလိုက်တာ ਨੇ ဒုက္ခဝေဒနာတစ်ပါးနောက်တစ်ခုကသောမနတဝေဒနာတစ်ပါးဥပေက္ခဝေဒနာ6ပါးလို့မြင်နေရမယ်เนาะအဲ့တော့1နဲ့2ပေါင်းလိုက်တာနဲ့ဥပေက္ခဝေနာ12ပါးဒီလိုနားလည်နေရမယ်เนาะအဲ့တော့ဒီအပိုင်းလေးတွေနားလည်သွားပြီဆိုရင်ဟိုဘက်ကအရင်လွယ်သွားတယ်เนาะဒီအပိုင်းနှစ်ပိုင်းကိုနားလည်အောင်လုပ်ထားလိုက်เนาะ
ကျန်ကျန်လောက်ထားလိုက်ဒါဆိုရင်ဦးဇင်းတို့အရန်လွယ်သွားတယ်ဒါကအာဟိကုဒလိုက်ပစိတ်၈ပါးအဲ9ပါးနဲ့၈ပါးနဲ့ပေါင်းတော့15ပါးအဲ့တော့3ပါးကျန်ပြီအဲ့ဒီ3ပါးကအာဟိကရိယာစိတ်3ပါးအဲ့တော့ကရိယာစိတ်ဆိုတာကပြုကာမတ္တသဘောကုသိုလ်လည်းမဟုတ်ဘူးအာဟုသိုလ်လည်းမဟုတ်ဘူးအဲ့တော့ဦးဇင်းတို့ပါဠိလိုဆိုရင်အဗျာကတလို့ခေါ်တယ်ဦးဇင်းတို့ဒီဘိအာပဋ္ဌာန်းမှာဆိုလို့ရှိရင်အဗျာကတလို့သုံးတယ်အဗျာကတဆိုတာကကုသိုလ်လိုလည်းပြောလို့မရဘူးအာဟုသိုလ်လိုလည်းပြောလို့မရဘူးအဲ့လိုပြောလို့မရတဲ့တရားတွေပေါ့အဲ့တော့အဘိဓမ္မာမှာဆိုလို့ရှိရင်တော့ဝိပဿနာကရိယာဝိပဿနာကရိယာနော်အဗျာကတအဲ့ကရိယာစိတ်၃ပါအဲ့ဒီ၃ပါးထဲမှာနံပါတ်၁ကဥပိ္ပခာတဟဂုတ်ပင်စဒွာရဝဇံစိတ်၃ပါအဲ့တော့ပင်စဒွာရစောစောပြောခဲ့ပြီးတကား၅ပါးကိုဖွင့်ပေးတဲ့စိတ်ပေါ့နော်စကုသောတာကာနဇေဝံကာယအဲ့တကား၅ပါးမှာအဲ့တော့အာယုန်တွေဝင်လာရင်သူတကားဖွင့်ပေးတာဥလဲ့ပေးလိုက်တာပေါ့နော်အဲ့အာယုန်တွေဒီကိုစိတ်ကလေးဥလဲ့ပေးလိုက်တာအဲ့ဒါကိုပင်စဒွာရဝဇံလို့ခေါ်ပါတယ်ပင်စရာဝဇံကိုဒီမှာဦးဇင်းတို့ခက်စစ်တဲ့မှာရေးထားပါတယ်။ပင်စဒွာရ၌ဆင်ញင်သောစေ။ဒီနေ့ပဲမှာဆိုရင်ဥလက်ပေသောစေနော်။ပင်စရာဝဇံဒါဦးဇင်းတို့စောစောကစိတ်ဖြစ်စင်မှာလေ့လာပြီးသွားပြီးတော့အရန်လွယ်သွားပြီနော်။အရန်လွယ်သွားပြီ။နောက်တစ်ခုကဥပိ္ပခသဟဂုမနောဒွာရဝဇံစိတ်တပါ။ဒီမှာဦးဇင်းတို့ဟုတ်ထောက်လို့မသုံး။ဟိုမှာဟုတ်ထောက်လို့သုံးတယ်။တကားငါးပေါက်မှာဆိုရင် तू ကဆုံးဖြတ်တဲ့လုပ်ငန်းကိုလုပ်မယ်။စကုသောတာကနာဇေဝကာယမှာအာယုန်တွေဝင်လာပြီဆိုရင် तू ဆုံးဖြတ်လိုက်တာပေါ့။ဒါကတော့မောင်နေပဲဒါကတော့မောင်ဖြူပဲ။ဒါကတော့လူပဲဒါကတော့လိမ့်ဆန်ပဲပေါ့နော်။ तू ပြင်စတော်ရမှာဆိုရင်တကား तू ဒီဆုံးဖြတ်တဲ့လုပ်ငန်းကိုလုပ်တာ။ဒါပေမဲ့စိတ်တကားကြတော့စိတ်မှာစိတ်အစင်မှာစိတ်တွေပေါ်လာရင် तू ကတကားဖွင့်ပေးတာ။မနောဒွာရလို့ခေါ်တယ်။မနောဆိုတာစိတ်ဘာသာစကားအဲ့တော့စိတ်တကားမှာကြတော့တကားဖွင့်တဲ့လုပ်ငန်းကိုလုပ်တာလူကတော့တယောက်တည်းပဲတခါတရံဝဉ္ကြီးဌာနနှစ်ခုပေါင်းယူထားတယ်ဒေါန်ဆန်းလူကြီးတယောက်တည်းပဲဒါပေမဲ့ဝဉ္ကြီးဌာန၃လေးခုကိုင်နေပေါ့နော်အဲ့တော့အဲ့လိုပဲသူကဒီစိတ်တင်မှာလဲပင်စမနောဒရဝဇန်းကစိတ်တစ်ခုတည်းဖြစ်ပေမဲ့လို့သူလုပ်တဲ့လုပ်ငန်းတွေနှစ်ခုရှိဆုံးဖြတ်တဲ့လုပ်ငန်းဆုံးဖြတ်တဲ့ဆိုတာကစကုတ္တရကဏ္ဍဇေမကာယအဲ့ဒီတကားငါပေါ့မှာလက်ခံနဲ့စုံစမ်းနဲ့စုံစမ်းပြီးသူဆုံးမရချတယ်။သူဆုံးမရတဲ့လုပ်ငန်းဟိုထောဆိုတဲ့လုပ်ငန်းလုပ်တယ်။ဒီစိတ်တကားပေါ့မှာကြာတော့စိတ်တကားကိုဖွင့်ပေးတဲ့လုပ်ငန်းကိုလုပ်တယ်။တတဝန်လုပ်ငန်းပေါ့နော်။တတဝန်လုပ်ငန်းကိုလုပ်တယ်ပေါ့နော်။အဲ့တော့မနောဒွာရဝဇန်။မနောဆိုစိတ်အဝဇနာဆိုတော့ဖွင့်ပေးတယ်၊ဥလဲပေးတယ်ပေါ့နော်။အဲ့တော့ तू ကတကားဖွင့်ပေးတာပဲ။ဥပကဝင်လာမဲ့လူကလူကောင်းလားလူဆိုတော့ဘာမှမသိဘူး။မောင်နေလားမောင်လည်းမသိဘူး။သူဖွင့်ပေးမဲ့တောင်းဖွင့်ပေးလိုက်တယ်ပေါ့နော်။အဲ့တော့စေတကားကိုဖွင့်ပေးလိုက်တယ်။အဲ့တော့သူကပြုကာမြတ်တဘောဒီနှစ်ခုဆိုရင်တော့မှန်တယ်ပြုကာမြတ်တဘော။နော်ပြုကာမြတ်တဘော။အဲ့တော့ तू ကဖွင့်ပေးရုံပဲ။အဲ့တော့ဖွင့်ပေးလိုက်တယ်ဆိုတော့ဒီပုဂ္ဂိုလ်ကလူကောင်းလားလူဆိုလားမသိဘူး။ဒါဥပမာပေးတာနော်။မသိတဲ့အတွက်သူခံစားမှုမရှိဘူး။ဒီဘက်ကဟိုဘော့စ်ကထားတော့ကုမ္ပဏီမှာသူတကားဖွင့်ပေးလိုက်တယ်ပေါ့နော်ဒီပုဂ္ဂိုလ်ကဟိုလူကောင်းလားလူဆိုးလားပေါ့နော်တထင်းနဲ့ရင်းနေလားမရင်းနေလားသူမသိဖွင့်ပေးလိုက်တယ်အဲ့တော့မသိဘူးဆိုတော့ခံစားမှုမသိတာဘူးပေါ့နော်ဟိုဘက်ကနေပြီးတော့တထင်းကနေလှမ်းអော်ပေးလိုက်လှမ်းပြောလိုက်တယ်ပေါ့နော်ဟိုတထင်းနဲ့ဟိုဘက်ကနေတထင်းနဲ့အတူတူထွက်လာတယ်နော်တထင်းနဲ့စကားတွေပါပြီးပြောပြီးတော့ဖလက်တကင်းပြောပြီးထွက်လာတယ်အဲ့ကျမှခံစားမှုသိတာသွားပြီအော်ဒါတထည့်ရဲ့မိမပဲဒါတထည့်ရဲ့ငွေချင်းပဲအဲ့မှာတော့ခံစားမှုတည်တာပြပြတလဲဖြစ်သွားတယ်เนาะခံစားမှုတည်တာသွားပြီအဲ့ဒီတကားစဖွင့်ပေးတဲ့အချိန်မှာသူခံစားမှုမတည်တာမတည်တာတဲ့အတွက်ဥပိ္ပခာဝေနာလို့ခေါ်ပါတယ်အဲ့တော့စေတကားဖွင့်ပေးရင်လည်းအတူတူပဲခံစားမှုမတည်တာတဲ့အတွက်ဥပိ္ပခာဝေနာလို့ခေါ်ပါတယ်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့ဟတ်တိတုပ္ပတ်သောမနတသဟဂုဟတိတုပ္ပတ်စေတပါဟတိတုပ္ပတ်ဆိုတာဟတိတဆိုတာပြုံးရတာ
ဥပါရဆိုတာဖြစ်စေတာကြုံရမှုကိုဖြစ်စေတဲ့စိတ်တဲ့အဲ့တော့ဒါဥစ္စလုံတမန်လူတွေအတွက်မဟုတ်ဘူးအဲ့တော့ဖျားယန္နာတို့ရဲ့ကြုံရမှုကိုဖြစ်စေတဲ့စိတ်ဒါလည်းပြုကံများသဘောပဲเนาะကိုယ်ဆိုလည်းမဟုတ်ဘူးအာဟုဆိုလည်းမဟုတ်ဘူးဒါဥစ္စလုံကတော့မကောင်းတာကိုကြည့်ပြီးလဲပြုံးတာပဲအာဟုဆိုဖြစ်သွားရောကောင်းတာကိုကြည့်ပြီးတော့လဲပြုံးတာပဲအကုသိုလ်တွေဖြစ်သွားရောเนาะဥစ္စလုံအပြုံးမှာကြတော့ကိုယ်တို့လည်းပြောလို့ရတယ်အာဟုတို့လည်းပြောလို့ရဒီမှာဖျားရနာတို့ကြတော့အဲ့တော့ပြုံးသိမ့်လို့ပြုံးလိုက်တယ်ကုသိုလ်လည်းမဟုတ်ဘူးအာဟုတို့လည်းမဟုတ်အဲ့တော့ဟတိတုပ်ပဲလို့ခေါ်ရယ်နော်ဟတိတုပ်ပဲအဲ့တော့ပြုံးနေဆိုတော့ခံစားမှုတွေလေးတော့သိလာတာဗောအဲ့တော့သောမနတာနော်အဲ့တော့ပြုံးနေဆိုတော့ဗာလေသဘောကျလို့ပြုံးတာဗောနော်သဘောကျလို့ပြုံးတာသောနတသဟာကုတ်ဟတိတုပ္ပစိတ်တပါအဲ့တော့ကျန်တဲ့ဖျာယန္တာတွေကကျန်တဲ့စိတ်တွေနဲ့ပြုံးနေတယ်ဦးဇင်းတို့မာကရိယာစိတ်၈ပါးဆိုတော့နောက်ကြလာလိမ့်မယ်နော်အဲ့ထက်မှာ၈ပါးထဲမှာသောမနတ၄ပါးပါတယ်အဲ့၄ပါးနဲ့လည်းပြုံးနေပေါ့နော်ဦးဇင်းတို့ဒီတမန်ပုဂ္ဂိုလ်တွေကတော့ပုရုဇဉ်တွေကတော့လောဘနဲ့လည်းပြုံးတာပဲဒေါသနဲ့တော့မပြုံးပေါ့နော်ဒေါသနဲ့တော့ငိုတာပေါ့နော်ဒေါသနဲ့ဆိုတော့မကြည်မနှဲနဲ့ငိုတာခါလေလောဘနဲ့လည်းပြုံးတာပဲခါလေကုသလောရဲ့နဲ့လည်းပြုံးတာပဲเนาะအဲ့တော့သူနှစ်မျိုးပေါ့ဦးဇင်းတို့ကြာเนาะဖြာရက်နာကြတော့သူကုသလည်းမဟုတ်ဘူးအမှုသူလည်းမဟုတ်အဲ့ဦးဇင်းတို့ဟိုဒီဟာလေးကိုပြောလို့ရှိရင်ဟိုရှင်မာမောက္ကလံအကြောင်းပေါ့เนาะအဲ့တော့ရှင်မာမောက္ကလံကဦးဇင်းထင်ပါတယ်အဲ့တော့ဟိုမြတ်စွာဘုရားကြီးရောက်ပြီးတော့ရန်ဝတ်ပြီးတော့မှသူတရားအားထုတ်တယ်တရားအားထုတ်ပြီးတော့ခုနှစ်ရက်နေတော့ရဟနာဖြစ်သွားတယ်အရှင်မမောက်အရှင်သာရိပုတ္တရာကနှစ်ပတ်နေမှ14ရက်ကြာမှရဟနာဖြစ်တာเนาะအရှင်မမောက်ကလည်းပုံမြန်တာပေါ့အဲ့တော့ तू ကအဲ့ဒီအချိန်မှာ तू ကဥစဉ်ထင်တာတော့အဲ့အချိန်ဟောပါဠိတော်မှာတော့အချိန်လုံးမပြောပါဘူးအဲ့ဒီအချိန်ဖြစ်လောက်မထင်တယ်အဲ့တော့ तू ကကေစကုတ်တော်မှာနေတယ်ရာဇီယုံမှာကေစကုတ်တော်မှာနေတယ်အဲ့တော့ဘယ်သူနဲ့နေလဲဆိုတော့ရှင်လက္ခဏဆိုတဲ့ဆရာတော်တော်ကနေအတူတူနေတယ်ပေါ့တင်းသုံးပေါ်တစ်ခုအဲ့တော့တနေ့ကျတော့အဲ့တော့ဒီဇာတိကျိုးကိုဆွမ်းခံသွားမယ်ဆိုပြီးတော့ဆင်းလာကိစ္စကိုပေါ်လာရင်ဆင်းလာတယ်ဆင်းလာတဲ့အချိန်မှာရှင်မမောက္ကလံပြုံးတာเนาะပြုံးတယ်ဆိုတော့ဘုရားကအတူလာတဲ့အရှင်လက္ခဏာအော်ဘာကြောင့်ပြုံးတာလဲပေါ့အကြောင်းတော့ရှိရတယ်ပေါ့เนาะအဲ့တော့ရှင်မမောက္ကလံပြောအရှင်ဘုရားဘာကြောင့်ပြုံးတာလဲအကြောင်းတော့ရှိရမယ်ပေါ့เนาะအဲ့တော့ရှင်မမောက္ကလံဒီကွာတဲ့ငါတို့ကအခုဆွမ်းခံသွားနေတယ်အဲ့တော့ငါမြတ်စွာဘုရားစီမြတ်စွာဘုရားရှေ့ရောက်မှဒီမိကုံကိုမေးပါပေါ့ငါတို့ဆွမ်းခံသွားကြအောင်ဆိုတော့ကဲရတယ်ဆွမ်းခံဆက်သွားရအဲ့တော့ဆွမ်းခံပြန်ဆွမ်းစားပြီးတော့မြတ်စွာဘုရားရှေ့ရောက်အဲ့တော့မြတ်စွာဘုရားရှေ့ရောက်တော့ကျတော့ရှင်လက္ခဏာအရှင်မမောက္ကလံကိုထပ်မိတယ်ရှင်ဘုရားတို့ရောတို့ကေစကုတ်တောင်ပေါ်နေဆင်းလာတဲ့အချိန်မှာရှင်ဘုရားကပြုံးနေတယ်နော်ဘာကြောင့်ပြုံးတာလဲပေါ့အိမ်မှာအရှင်မမောက္ကလံပြောတယ်။အရှင်လက္ခဏာရေးတဲ့။မြတ်စွာဘုရားရှေ့မှာပြောနေကြတာနော်။အရှင်လက္ခဏာရေးတဲ့။အဲ့ဒီကေစကုတ်တောင်ပေါ်နေဆင်းလာတဲ့အချိန်မှာတဲ့။ဥကောင်းမပါတဲ့ပိတ္တာကြီးတကောင်တွေ့တယ်တဲ့။ခန္ဓာကိုယ်ကြီးပဲရှိတယ်ပေါ့နော်။အဲ့ဒီပိတ္တာကြီးကိုသူ့ရဲ့မျက်နာတွေနေရွက်တွေဒီခန္ဓာကိုယ်မှာရှိတယ်ပေါ့နော်။အဲ့ဒီပိတ္တာကိုလက်ဓာတ်တွေကြီးငှက်တွေလိုက်ပြီးထိုးစိတ်နေကြတာပေါ့နော်။အဲ့တော့ကေဘာယူဘဒဒါပေါ်ပြီးတော့မှသူလျှောက်ပြေးနေရတာပေါ့နော်ပိတ္တရဲ့အရင်အကြီးပဲပေါ့အဲ့လိုပိတ္တကိုမြင်ဘူးပေါ့နော်အဲ့ပိတ္တကိုတွေ့ပြီးတော့ပြုံးတာပြုံးနေဆိုတော့တာမန်ကြည့်လို့ရှင်သဘောကျပြီးပြုံးတယ်လို့တွေ့မှာ哦အရှင်မမောက္ကလံကယန္နာပုဂ္ဂိုလ်ဘယ်သဘောကျမှာတော့ဒါကိုကြည့်ပြီးတော့နော်အဲ့တော့သဘောမကျလို့ပြုံးတာလားအဲ့လိုလည်းမဟုတ်တိစေလို့လို့ပြုံးတာအဲ့တော့ဦးဇင်းတို့ဟိုမြတ်စွာဘုရားကမြန်မာနိုင်ငံမှာကြွတဲ့ပုံမြင်တွေကြားဝဲတယ်မို့လားအဲ့ဒီမန္တလေးကြွတယ်မန္တလေးတောင်ရောက်တဲ့အချိန်မှာစန္ဒမုခိဘလူးမကြီးရပါလေလူစရာမရှိတော့သူ့ရဲ့တမျက်ကိုလှိပြီးတော့လှူတယ်လို့ပြောတာဟုတ်အဲ့တော့အဲ့မှာမြတ်စွာဘုရားပြုံးတော်မူတယ်ဘာကြောင့်လဲဆိုတော့ဒီဘလူးမကြီးကအချိန်ကြာလို့ရှိရင်ဒီနေရာမှာဘုရင်ကြီးဖြစ်နေတယ်ပေါ့နော်
ငါယတနာကိုကြည်ပေါအောင်ထောက်ပံ့မယ်လေအဲ့ပြင်းရင်ဘယ်လိုလဲဆိုတော့မင်းတို့မင်းဘယ်လိုလဲမင်းတို့အဲ့ဒါတကယ်မဟုတ်ဝါရဖြန်တာနော်ဝါရဖြန်တာဒါလဲတာမျိုးလို့ဟိုလော်လေးတောင်ကြားလိုက်တယ်မို့လားနေပြည်တော်ကိုတဲ့မြတ်စွာဘုရားရဲ့ဓာတ်တော်အရာတဲတာပါတဲ့ကြားလိုက်လားမကြားလိုက်ဘူးနော်တရင်သားတွေမှာဟောမပါတာဂျန်နယ်ထဲမှာပါတာအဲ့တော့ဘက်ကပရင်ဆရာပရင်ဆရာတယောက်ကိုငှားပြီးတော့ပြောပုံရပါတယ်အဲ့တော့ဒါကလူတွေရဲ့ရည်ကြတာပေါ့လေဝါရဖြန်တာเนาะဝါရဖြန်တာမြတ်စွာဘုရားဒီနေရာကိုကြွလာတယ်အဲ့ဒီနေရာမှာနောက်ပိုင်းကျရင်နေပြည်တော်ကြီးတည်လိမ့်မယ်ပေါ့နော်ဘုံတကိုကြီးမားတဲ့ဘုရင်ကြီးကဒီနေရာကြီးကိုနေပြည်တော်ဖြစ်တည်လိမ့်မယ်ဆိုတာနော်သူ့ရဲ့ဝါရဖြန်မှုအောင်မြင်လိုက်ဖြစ်သွားတယ်เนาะမင်းတို့မင်းတော့အောင်မြင်သွားတာပေါ့အဲ့ခေတ်က Facebook မှာပေါ်သေးလို့ကိုကိုကိုကိလို့ဆိုတော့မရတော့ဘောနော်သူသူဝါရပြန်မအောင်မြင်ဘူးဘောနော်ပြောချင်တာကတော့တိစေလိုလို့ပြောတာဗာလဲတိစေလိုလို့သဘောကျလို့မဟုတ်နော်တိစေလိုလို့ပြောတာအဲ့ဒါကိုဦးဇင်းတို့ဟတ်တိတုပ်လို့ခေါ်ပါတယ်အဲ့တော့စောစောကဆက်ကြပါစုအဲ့တော့ရှင်မာမောက်ကလန်ကရှင်လက္ခဏာကိုပြောတယ်အဲ့တော့ဒီမှာပိတ္တာကြီးသူကဟိုတနေ့လာရင်တခါတွေ့တာနော်အဲ့မှာပိတ္တိုက်တကောင်တွေ့တယ်တဲ့ခေါင်းလည်းမပါဘူးပေါ့သူ့ရဲ့မျက်လုံးနဲ့နားတွေကဒီခန္ဓာကိုယ်ရဲ့မှာရှိတယ်ပေါ့အဲ့တော့ဟိုကကြီးတွေနော်စွန်နေအဲ့တော့တိရစ္ဆာန်တွေကနောက်ကနေလာပြီးတော့မှသူ့ကိုဘိုင်းစိတ်ကြတာပေါ့နော်တစားစားអော်ပြီးတော့မှឆောက်ပြေးနေရတာပေါ့အဲ့ဒါကိုတွေ့ပြီးတော့မှပြုံးတာတဲ့မြတ်စွာဘုရားပြောတယ်ဟုတ်တယ်တဲ့အဲ့ဒီပိတ္တိုက်ကြီးကဘယ်အကုသို့ကံကြောင့်ဒီလိုတွေဖြစ်နေတာပေါ့နော်မြတ်စွာဘုရားဒီပိတ္တာကြီးကိုငါဖျားဖြစ်ပြီးတဲ့အချင်းဆက်ပြီးတွေ့ပါတယ်တဲ့ဒါပေမဲ့လို့ငါကဒီပိတ္တာကြီးရှိတယ်လို့ပြောလိုက်လို့ရှိရင်လူတွေရဲ့ယုံမှာမဟုတ်ဘူးတဲ့မယုံတဲ့အခါမှာသူတို့အကုသို့တွေဖြစ်သွားမှာတဲ့အားကြောင့်မပြောတာပေါ့ခုတော့အရှင်မဟာမောက္ကလံဆိုတဲ့တတိတယောက်ရပါပြီအားကြောင့်ငါပြောတယ်ဒီပိတ္တာရဲ့ဖားကြောင့်ဖြစ်တယ်နော်ညစာပြရအတူယူပေးတာအဲ့တော့နောက်နေ့လည်းအဲ့လိုပဲနောက်တဲ့ပိတ္တာတကောင်အဲ့ပိတ္တာတယောက်ဆိုလို့ရှိရင်ဘာမှမပါဘူးရိုးစုကြီးပဲအဲ့မှာစောစောကဟွာလေးလဒါလေးပေါ့လဒါလေးတို့နောက်တော့စွန်လေးတို့ជីလေးတို့လိုက်ပြီးထိုးစိတ်အယိုးကြီးကအော်နေနော်ပိတ္တာပိတ္တာပိတ္တာအဲ့သူလည်းပဲညစာပြပြောပြတယ်အဲ့ဒီပိတ္တာကဇာတိယပြီမှာပဲအဲ့တော့နွားတက်တဲ့လူတယောက်နွားတွေတက်ပြီးတော့မှအဲ့တော့ဟိုနွားပါကောမလဲရိုးနော်နံရိုးတွေပါတယ်အကုန်လုံးသားတွေလှီးပြီးတော့မှအဲ့တော့အဲ့ဒါကိုလှုပ်တယ်ပေါ့နော်လှုပ်တဲ့ခါမှာတေတဲ့အချိန်မှာအဲ့ဒီမနတန်လာဇောလို့ခေါ်တယ်နော်အဲ့ဒီအယုံနဲ့တေသွားတယ်ငဲကြသွားတယ်အဲ့ငဲပြန်လာတော့ဒီနေရာမှာပိတ်တာဖြစ်တယ်ပေါ့နော်အဲ့မြတ်စွာဘုရားတော့အသေးစိတ်ပြန်ပြောပြအဲ့တော့သူကလက္ခဏတန်ယုတ်လို့ခေါ်တယ်ဦးဇင်းတို့တန်ယုတ်ပါဠိတော်မှာလက္ခဏတန်ယုတ်ဆိုတာဦးဇင်းတို့23တုပ်ထင်တယ်နော်အဲ့တော့ပိတ္တာ23မျိုးအဲ့ထဲမှာဘုန်းကြီးပိတ္တာတော်ပါလေအဲ့တော့ဘုန်းကြီးဟောတယ်တင်ငန်းကမီးလို့ပြောအောင်တောက်လောင်းပြီးတော့နော်သူလည်းအော်နေရတာပဲတင်ငန်းနေမီးလောင်းတာဟုတ်ဘာကြောင့်လဲဆိုမြတ်စွာဘုရားပြောပြတယ်အဲ့တော့ဒီအရှင်ကတ္တဝမြတ်စွာဘုရားရှင်လက်ထက်ကတဲ့ရောက်มาတဲ့ယဟန်တပါဖြစ်ခဲ့တယ်။အဲ့ဒီအာဟုတို့ကြောင့်ငဲရောက်သွားတယ်။အတ္တိမလာဖြစ်တယ်နော်။ဘုံကြီးပိတ်တာနော်။ဘုံကြီးပိတ်တာလည်းရှိတယ်။ဆိုတော့ဘသူပဲဖြစ်ဖြစ်အာဟုတို့လို့ရင်တော့အာဟုတို့ရဲ့အကျိုးဖြစ်မှာပေါ့နော်။ကုသိုလ်ရဲ့လို့ရင်ကုသိုလ်ရဲ့အကျိုးဖြစ်မှာပေါ့။အဲပြောချင်တာကတော့အရှင်မောမောက္ကလန်ကပိတ်တာကြီးတွေတွေ့ပြီးတော့ပြုံးနေဆိုတာပျော်လို့ပြုံးတာလားမဟုတ်ပါဘူး။အကြောင်းရှိလို့အဓိကကတော့ဘေးမှာလိုက်လာတဲ့ပုံကိုသိအောင်နော်ပြုံးလိုက်တယ်အဲ့မှာတိသွားတယ်ပေါ့ဒါရယ်ပိတ္တာဘာကြောင့်ဖြစ်တယ်ဆိုတော့လေတို့ပိတ္တာလို့ခေါ်ပါတယ်နော်အဲ့တော့ဟတိတုပ်ပတ်လို့ခေါ်ပါတယ်အဲ့တော့ဘုရားရဟန္တာတွေပြုံးရတဲ့အချိန်မှာဖြစ်တဲ့စိတ်ဗာလေဟတိတုပ်ပတ်ဟတိတာဆိုတာပြုံးရတာဥပ္ပါဒာဆိုဖြစ်စေတာနော်အဲ့တော့ပြုံးရတဲ့ဆိုတော့တောမနတဝိနာတောမနတပေါ့နော်တောမနတဆိုပေမဲ့လို့ပျော်လို့ပြုံးတာမဟုတ်ဘူးနော်ပြ
ုကာမြသဘောကရိယာအဲ့တော့ယုကာမြသဘောကရိယာအဲ့တော့ပြုံးလိုက်တဲ့အတွက်အရှင်လက္ခဏာအတိသွားတယ်အဲ့ဒါပဲเนาะအဲ့ဒါပဲအာယကရိယာစိတ်၃ပါးရှိပါတယ်ဒါလေးပေါင်းစလိုက်ကြအောင်เนาะအာဟေကရိယာစိတ်၃ပါးဟူသောကဥပေက္ခာတဟကိုပြင်စဒါရာဝဇံစိတ်တပါဥပေက္ခာတဟကိုမနောဒွာဒါဝဇံစိတ်တပါသောမနတတဟကိုဟတ္တိတုပ္ပစိတ်တပါဘောင်းသုံးပါဖြစ်ပါသည်ဒီမှာဆိုရင်ဥပေက္ခဝေနာဘယ်နှပါလဲသောမနတဝေနာဟုတ်ပြီအဲ့တော့စောစောကအကုသိုလ်ရဲ့အကျိုးထဲမှာဥပေက္ခဝေနာကုသိုလ်ရဲ့အကျိုးထဲမှာဥပေက္ခဝေနာဒီမှာအိုက်စိတ်ထဲမှာအားလုံးပေါင်းတော့14ပါအဲ့တော့ဒီမှာသောမနတတပါးပါတယ်ရှေ့မှာလည်းသောမနတတပါးပါတယ်သောမနတဝေနာဘယ်နှပါလဲဒုက္ခဝေနာဒုက္ခဝေနာအဲ့တော့အားလုံးပေါင်းတော့ဘယ်လောက်လဲ18ပါခုတော့ချောနာပဲဟိုနယ်လေးလှမ်းသွားရင်တော့အဲ့လိုချောနေအောင်လုပ်နော်အဲ့တော့အကုသိုလ်ရဲ့အကျိုး9ပါးရှိတယ်အဲ့ဒီ9ပါးထဲမှာဥပ္ပခဝေနာ6ပါးပါတယ်ဒုက္ခဝေနာ2ပါးပါတယ်မျိုးလုံးနဲ့အဲ့လိုမြင်းနေအောင်လုပ်အဲ့တော့ကုသိုလ်ရဲ့အကျိုး10ပါးရှိတယ်အဲ့တော့ဥပ္ပခဝေနာ6ပါးပါတယ်ဒုက္ခဝေနာတပါးပါတယ်သောမနတဝေနာတပါးပါအာဟိကရိယာ3ပါးရှိတယ်ဥပေက္ခဝေနာ2ပါးပါတယ်သောမနတဝေနာတပါးပါအဲ့တော့အာဟိစိတ်ထဲက3ပါးတည်းကသောမနတကိုဆင်းလိုက်တာနဲ့ဟတိတုပ္ပနဲ့တွဲမြင်မစီပေါ့နော်ဟတိတုပ္ပနဲ့တွဲမြင်မစီဒါဆိုရင်ဦးဇင်းတို့အာဟိစိတ်18ပါးအရန်လွယ်သွားတယ်နော်အရန်လွယ်သွားတယ်အဲ့တော့အဲ့ဒါဦးဇင်းတို့ဝေနာပေရနဲ့ခွဲတယ်လို့ခေါ်ပါတယ်အိုက်စိတ်ဆက်ရှိပါဟိုတာခွဲတော့မှာပေရဆိုတော့ခွဲတာထင်းခွဲရင်ကွဲမတော့ဘူးလားခွဲသွားတယ်ဆရာဝန်ကအဲ့တော့ဒီခန္ဓာကိုယ်ကြီးခွဲလိုက်ရင်ကွဲမတော့ဘူးလားခွဲသွားတယ်ခင်ဗျားတို့လည်းဒီ18ပါကိုခွဲလိုက်ရင်ကွဲပါစေပေါ့မကွဲတော့ခွဲမဖြစ်စေနဲ့အဲ့ဒါဆိုတော့ပေရမဟုတ်ဘူးเนาะပေရဆိုတော့လည်းခွဲတာအဲ့တော့ဦးဇင်းတို့တရုတ်ခွဲတယ်လို့ခေါ်ပါတယ်ရဝေနာနဲ့ဒီ18ပါးကိုခွဲလိုက်တော့မယ်နော်ခွဲလိုက်တော့မယ်ဘာမဟုတ်ဆော့ဆော့ခင်ဗျားတို့ပြောခဲ့တဲ့ဟာပဲသောမနတဝေနာ2ပါးဥပေက္ခဝေနာ14ပါးဒုက္ခဝေနာ2ပါးဒုက္ခဝေနာ2ပါးလွယ်ဘူးလားလွယ်တယ်အဲ့တော့အကုသိုလ်ရဲ့အကျိုး9ပါးအကုသလဝိပဿနာ9ပါးထဲမှာသောမနတပါလားမပါဘူးနော်မပါဘူးအဲ့တော့ကုသိုလ်ရဲ့အကျိုး10ပါးထဲမှာသောမနတပါလားပါတယ်အာယစိတ်3ပါးထဲမှာသောမနတပါလားပါတယ်2ပါးနော်အဲ့လိုပေါ့2ပါးပေါ့အဲ့တော့အကုသိုလ်ရဲ့အကျိုးထဲမှာဥပ္ပခ6ပါးကုသိုလ်ရဲ့အကျိုးထဲမှာဥပ္ပခ6ပါးအာယစိတ်ထဲမှာ2ပါးအဲ့လိုပေါ့နော်14ပါးအဲ့တော့ကုသိုလ်ရဲ့အကျိုးထဲမှာဒုက္ခဝေနာ2ပါးအကုသိုလ်ရဲ့အကျိုးထဲမှာဒုက္ခဝေနာ2ပါးရှားတော့ဒါပဲဒီမှာကနန်းစင်နေဆိုတာကိုစင်လို့စင်လို့ရတယ်เนาะကြာဦးဇင်းတို့သောမနတဥပ္ပခဒုက္ခဒုက္ခလို့စင်ထားတယ်ရတယ်ကိစ္စမရှိဥပ္ပခရှေ့ပို့လဲရတယ်เนาะကိစ္စမရှိအဲ့တော့အဲ့ဒါကိုဒီမှာသောမနတဝေနာပါလားမပါဘူးသောမနတဝေနာဘယ်ထဲမှာလဲအာဟုတုထဲမှာမှတ်ရရသေးလားမသိအာဟုတုထဲမှာသောမနတဒီသောက်တဲ့ပြန်ရောက်သွားတယ်။ထားလိုက်အောင်ပြီးမှပြန်ပေါင်းမယ်။တိတ်လို့မကြာသေးပါဘူးဟဲ့လား။မဟုတ်တော်လေးကြာသွားပြီဆိုတော့မေ့သွားဟဲ့လား။အဲဒီအဝိဒုစိတ်12ပါးနဲ့အာရိစိတ်7ပါးကိုကြည်အောင်လုပ်တာနော်။ကြည်နောက်ကဟာကြီးအရန်လွယ်တယ်။ခင်ဗျားတို့ဒီနှစ်ခုခြာလပတ်ရမ်းနေလို့ရှင်တော့ဒုက္ခရောက်ပြီးသားမှတ်ပြီးတော့နော်။အဲခုကလေးကြည်အောင်လုပ်တာနော်။ခုကလေးကြည်အောင်လုပ်တာ။ဒါဦးဇင်းတို့ဘယ်လိုဆိုမလဲဆိုတော့ဝေနာပေဒာအဖြစ်เนาะနောက်မှာ
ဝေနာပေတာအာဖြင့်အာဟိစိတ်78ပါးဟူသောကာဘာမှမဆိုစင်းနဲ့ပါနော်ဦးစင်းပြပြတယ်။သုံးနာဝေနာ2ပါးဥပိ္ခာဝေနာ14ပါးဒုက္ခဝေနာ1ပါးဒုက္ခဝေနာ1ပါးပေါင်း78ပါးဖြစ်ပါသည်ဒီလိုဆိုမယ်နော်ဝေဒနာပေတာအာဖြင့်အာဟိစိတ်78ပါးဟူသောကသောမနတဝေဒနာ2ပါးဥပိ္ခာဝေဒနာ14ပါးဒုက္ခဝေဒနာ2ပါးဒုက္ခဝေဒနာ2ပါးပေါင်း78ပါးဖြစ်ပါသည်ထက်ဆိုမယ်ဝေနာပေတာအာဖြင့်အာဟိစိတ်78ပါးဟူသောကဟုတ်ပြီကဲအားရစချက်ပါပြီးသွားပြီเนาะဒီစိတ်တွေကအရင်တိဖို့ကောင်းပါလေเนาะအရင်တိဖို့ကောင်းတယ်စိတ်ဝင်စားတယ်လည်းကောင်းတယ်ဦးဇင်းတို့ကြံတဲ့ဘာသာတွေမှာမရှိဘူးเนาะဘုရားဘာသာမှာဘုရားအဘိဓမ္မာပဲရှိတယ်เนาะဆိုတော့အရင်အစ်မြင့်တဲ့တရားအဲ့ဒါမျိုးအဘိဓမ္မာလို့ခေါ်တယ်เนาะအဘိဓမ္မာဘုရားဘာသာဖြစ်ရတာအရင်ကုံကြီးကောင်းတယ်เนาะကုံကြီးကောင်းဦးဇင်းထင်ပါတယ်အဘိဓမ္မာကနောက်ပိုင်းကြလို့ရှိရင်အနောက်တိုင်းမှာလည်းပဲရောက်သွားမယ်တဘောရှိတယ်เนาะတေချာပေါက်ရောက်ဘာကြောင့်လဲဆိုတော့သူအနောက်တိုင်းလူတွေကတွေးခေါ်တာရန်တဘောကြတာเนาะဆိုတော့ဘိဓမ္မာအရင်သိစိတ်တယ်တိကြတယ်ဗောနော်ဟိုခုတက္ကသိုလ်ဝင်ကျင်နေတော့ရောက်ကုန်ပြီเนาะတက္ကသိုလ်ဝင်ကျင်ဓမ္မထေရဝါဒဘိဓမ္မာတော့မဟုတ်မဟာယာနဘိဓမ္မာဟောတိပတ်ဘိဓမ္မာခေါ်တယ်เนาะဦးဇင်းပြောဦးလားမသိဘူးတိဘက်ဘုံကြီးတွေကလူရဲ့စိတ်ကိုယံတိစိတ်ပညာအကြောင်းပေါ့နော်ဦးဇင်းတို့ဒီနောက်တိုင်းမှာဆိုရင်နောက်တိုင်းအမေရိကန်တက္ကသိုလ်သူအမေရိကန်တက္ကသိုလ်ကြီးပေါ့နော်အဲ့တော့ဒီဗုဒ္ဓအဘိဓမ္မာပေါ့နော်ဗုဒ္ဓအဘိဓမ္မာလို့တော့မသုံးပါဘူးသူတို့ကတော့ဒီဘောပေါ့နော်စိတ်ပညာပေါ့နော် Holistic Psychology ပေါ့အဲ့တော့ဦးဇင်းတို့ဒီဗုဒ္ဓအဘိဓမ္မာကိုတီးတန့်နော်တီးတန့် Department ထားပြီးလေ့လာတဲ့တက္ကသိုလ်ကြီးရှိတယ်အဲ့ဒီနေရာမှာဘယ်သူတွေဦးစီးလဲဆိုတော့တိဘက်ဘုံကြီးတွေပါတယ်ဘုံကြီးလူတွေတွေပါတယ်နော်ငါတို့အင်တာနက်မှာစိတ်ဝင်စားရင်ဒလိုင်းလာမားလို့ရိုက်ချလာအဲ့မှာဓမ္မတော်တွေအများကြီးလာလိမ့်အဲ့သူကတာမန်စပီဆိုလို့ရှင်တော့သူကသူကိုယ်တိုင်ပြောတယ်ပေါ့နော်သူကိုယ်တိုင်ပေါ့ပါပါဆိုရင်သူကိုယ်တိုင်ပြောတယ်ဒီစိတ်အကြောင်းဗုဒ္ဓအဘိဓမ္မာကြောင့်ပြောပြီဆိုလို့ရှင်သူကစကားပြန်နဲ့ပြောတာပေါင်းဆိုအရန်လေးနဲ့လို့နော်အဲ့တော့ချက်စကလုံးနေတဲ့သူမသိတဲ့အတွက်သူတိပတ်လို့တည်တယ်သူတိပတ်လို့ပြောတယ်တယောက်ကနေပြီးတော့ဘေးရနေပါသာပြန်ပေးရနော်အဲ့တော့သူကအနောက်တန်းလူတွေကအထူးသဖြင့်တော့ psychology တို့နော် psychiatry တို့ပေါ့နော်သူတို့တကယ်ပညာရှင်တွေကမ္ဘာထိပ်တန်းပညာရှင်တွေတိုင်းလာမစီလာတယ်ဆွေးနွေးကြရတယ်ပေါ့နော်နောက်တစ်ခုဦးဇင်းတစ်ခုကြည့်မိတာပါလဲဆိုတော့တူပတ်ကတင်ဆိုတော့ဦးဇင်းတို့ဒီအင်္ဂလန်ကပါဠိတက်ဆိုဆိုင်ယတီရဲ့ဥက္ခရာပေါ့နော်သူလည်းပဲအဘိဓမ္မာအရင်ကျွမ်းတယ်ဗုဒ္ဓဘိဓမ္မာသူကထေရဝါဒဘိဓမ္မာပေါ့နော်သူကထေရဝါဒဘိဓမ္မာကျွမ်းတယ်အဲ့တော့ဒီတုတ်တန်နေလည်းအရင်ကျွမ်းတယ်ကျွမ်းတော့ကျဘာလို့လဲဆိုတော့ဒလိုင်းလာမာရေစောစောကတူပတ်ကတင်ရေနောက်တော့ဒီအနောက်တန်းပညာရှင်တွေပေါ့နော်ပညာရှင်တွေအဲ့မှာ discussion လုပ်ကြတာပေါ့လုပ်တဲ့အခါမှာအဲ့တော့ထေရဝါဒကဒီနေရာမှာဘာကိုပြောတယ်ပေါ့နော်။အမှန်ပြန်ဇီဝိတ္တိန်တရေပေါ့နော်။ဇီဝိတ္တိန်တရေအကြောင်းပြောတဲ့အခါမှာထေရဝါဒဘိဓမ္မာဘလို့ပေါ့။အဲ့တော့ဟိုဘက်ကဒလိုင်းလာမာတို့ကအရန်အံ့ဩသွား။ဘောင်းဆိုဩဒါဆိုရင်တော့ငါတို့ဒီဘက်ကဒါနဲ့တူတယ်ပေါ့နော်။ဆိုတော့စကလုံးတချို့စကလုံးတွေကွင်ကွဲမယ်။ဒါမဲ့အတူတူပဲ။ဥပမာပြောရင်ဦးဇင်းတို့ဒီမှာဆိုလို့ရှိရင်ကာမလောကနော်။ကာမလောကကမ္မစတဘုံဒုပလောကဒုပ16ဘုံအရူပလောကအရူပ4ဘုံအဲ့တော့လောကနဲ့တုံးတယ်လောကကြီးရလောကကြီးရဟုတ်နော်အဲ့တော့တိပတ်မှာကျတော့ဟိုလိုမဟာယာနမှာကျတော့လောကနဲ့မတုံးဓာတုနဲ့တုံးတာကာမဓာတုလောကတက်ဆိုတာကြားဥရမလားအတူတူပဲနော်ဟိုမှာဓာတုနဲ့တုံးတယ်ဒီမှာလောကနဲ့တုံးတယ်
အဲ့တော့သူကဥစဉ်ဒီဟိုပါဠိတော်မှာလဲကာမဓာတုလို့သုံးပါတယ်ကာမဓာတုကာမစတ္တဘုံအထူးတူပဲအထူးတူပဲဥစဉ်တော့ဒီမှာဟိုအင်္ဂုတ္တမဆိုရင်ဘဝတုတ်တန်ဆိုပြီးတုတ်တန်လေးနှစ်ခုရှိတယ်အဲ့ဒီတုတ်တန်မှာဆိုလို့ရှိရင်သူကကာမဓာတုလို့သုံးတယ်နော်ကာမဓာတုဒုပဓာတုအရုပဓာတုဆိုတော့အဲ့တော့သကလုံးနေရဲ့ origin ကိုကြည့်လိုက်မယ်ဆိုရင်တုတ်တန်နေပဲနော်ဆိုတော့အဲ့တော့ထေရဝါဒကလောကဝတ္တုံနဲ့မဟာယာနကဓာတုလို့သုံးတယ်အထူးတူပဲဒါလို့ဒီဝါရီဖတ်ကြည့်တယ်ပေါ့နော်အဘိဓမ္မာအဲဒီမဟာယာနအဘိဓမ္မာလေးဖတ်ကြည့်တယ်အကုန်တူတယ်အဲ့တော့ဆိုတာနည်းနည်းလေးကဏ္ဍလေးတွေကြွားတယ်ရှင်းပြပုံအထူးတူပဲအဲ့ဒီလိုင်းလာမစိတ်အကြောင်းနေပြောတယ်ဦးဇင်းနားထောင်နေအကုန်နားလဲအကုန်နားလဲဘာလို့အဘိဓမ္မာကိုကထေရဝါဒအဘိဓမ္မာကျွမ်းလာတာဟုတ်အဲ့တော့သူပြောတဲ့ဟာတွေအကုန်သိတယ်အဲ့တော့အဘိဓမ္မာတင်ထားတဲ့ပုံကိုကြတော့နည်းနည်းလေးတော့နားလဲရတာခက်မှာပေါ့နော်အထူးသဖြင့်နောက်တိုင်းသားတွေပေါ့အဲ့တော့အများကြီးပဲပြိတ္တတောင်းချီနာကြတာနော်ပြိတ္တတောင်းချီနာကြတလိုင်းလာမှအရင်နဲ့မကြည့်ဘူးဆိုနောက်တိုင်းထေရဝါဒပြန်တယ်ဆိုတော့သူ့ကြောင့်ပြန်လာအဲ့ကြောင့်ဦးဇင်းကပြောတယ်အဲ့တော့အဘိဓမ္မာတင်ခြင်းအကျိုးတရားတွေပေါ့နော်အဲ့တော့အဘိဓမ္မာကျွန်တော်ဒီတိပ္ပဘောရပါတာနောက်နိုင်ငံမှာပြန်တယ်ဆိုတာဘာကြောင့်လဲဆိုတော့အပြစ်တမှာကြောင့်ပြန်လာသူတို့အရန်ကျွမ်းတယ်ရန်ကျွမ်းတယ်အဲ့တော့တင်ပြီးတော့မှသူကဘာလုပ်ရသေးလဲဆိုတော့ debate လုပ်ရတာเนาะသူတို့ချင်းချင်းเนาะသူတို့ချင်းချင်းအဲ့တော့ဒီမှာတင်လိုက်တယ်တင်ပြီးတော့မှသူကတယောက်ကဟိုအဖြူဆုံးဘက်ကမဲပေါ့เนาะအဲ့တော့ဖြူနဲ့မဲငင်းရတာသူကဘဇူကတားတယ်အဲ့တော့ဘာကြောင့်တားတယ်ပေါ့เนาะအဲ့ဒါဦးဇင်းတို့တိပ္ပမှာ debate သူရဲ့ပညာရေးစနစ်ပေါ့နော်အရင်ကောင်းတယ်အဲကြောင့်မို့သူကတိဘက်ဘုံကြီးတွေကအရင်ကျွမ်းတယ်သူကဒီဘုရားပိဒမာပေါ့နော်ဘုရားပိဒမာအဲ့တော့ဦးဇင်းထင်ပါတယ်ဒါပိဒမာကဟိုနောက်တိုင်းမှာလည်းတဖြည်းဖြည်းနဲ့ပြန်လာလိမ့်မယ်နော်ပြန်လာလိမ့်မယ်အဲ့တော့ဦးဇင်းတို့ဟိုမြန်မာလူမျိုးတွေဖြစ်ရတာဂုံကြကောင်းပါတယ်နော်ပိဒမာကိုကာကနာနာသင်ခွင့်ရတယ်ပေါ့ဦးဇင်းတို့ဒီမှာအခုလက်ရှိတတိယဆင်းတင်နေတဲ့ဆရာမပေါ့နော်သူဆိုရင်တည်တာပေါ့သူဆိုရင်ဒီမှာပါဠိကောလိပ်ဒီမှာတက်တယ်ဆိုတော့ဒီမှာမြန်မာဆရာတော်တွေနဲ့တင်ထားတော့ကြတော့မြန်မာတရားတွေနားထားတဲ့ကြတော့အကုန်သိနေတာပေါ့နော်အဲ့တော့ဆရာပြောတဲ့အရာတွေအကုန်နားလဲတယ်အဲ့တော့ဂျန်တဲ့တရုတ်တွေသူ့စီလာပြီးတော့ရှင်းပြခိုင်းရတယ်နော်ရှင်းပြခိုင်းရတယ်အတူအမြဲတမ်းပြောပါတယ်မြန်မာဖြစ်ရတာအရန်ကုန်ကြတာပဲနော်မြန်မာဖြစ်ရတာအရန်ကုန်ကြကောင်းဟုတ်တယ်ပေါင်းစော့အကြမ်းမှုစဉ်ဒီမှာစင်ကူမှာနေတဲ့ကလေးတွေလည်းမြန်မာစာတက်ထားတင်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဒီဘာသာထဲမှာမြန်မာဆိုတဲ့ဘာသာထဲမှာတော့ကျမ်းတွေအများကြီးရှိတယ်နော်။ဦးဇင်းတို့ဒီအင်္ဂလိပ်လိုမပြန်သေးတဲ့ကျမ်းတွေအများကြီးပဲ။ဦးဇင်းဆိုရင်ဒီမှာစကားဆက်မိလို့နော်။ဘာကြောင့်ဂုံစရာကောင်းတယ်လဲဆိုတာပြောပြတာနော်။အဲဦးဇင်းဒီမှာတုတ်တန်တင်တယ်တင်တယ်နော်။တင်တဲ့အခါမှာသူကခေါင်းစဉ်တစ်ခုပေါ့မှဒါနပေါ့နော်ဒါနနဲ့ပတ်သက်ပြီးတော့တုတ်တန်နေအကုန်ကြည့်လိုက်တယ်ပေါ့တင်တော်တဲ့တုတ်တန်နေအကုန်ရွေးပြီးတော့မှတင်ပေးလိုက်တယ်ဘာကြောင့်ဒါနခေါ်တယ်ဘာကြောင့်သီလခေါ်တယ်ဘာကြောင့်ဘာဝနာခေါ်တယ်ပေါ့နော်အဲပြီးခဲ့တဲ့ခုကဒုတိယကြော်ပေါ့နော်ပထမကြော်တော့ဒါနသီလဘာဝနာကိုဘယ်လောက်ကြာသွားလဲဆိုတော့၅နှစ်ကြာသွားတယ်ဒါနနဲ့သီလအကြောင်းကိုတစ်နှစ်တင်တယ်ပေါ့နော်၁၀လောက်ဆယ်လာတင်ဘာဝနာအကြောင်းကိုဦးဇင်းက၃နှစ်တင်လိုက်အဲ့ဒါတော့မှမနေ့ချုပ်တင်ရတာအဲ့တော့ဒီတုတ်တန်နေရွေးတဲ့အခါမှာဟိုတရုတ်တွေကတော့စွတ်ထင်ကြီးတာပေါ့နော်ဟောဘန်းတွေကတအားသေးတာပဲဘယ်ဟုတ်မှာတော့မြန်မာဘုန်းကြီးမို့ဘာကြောင့်လဲဆိုတော့ဒီမြန်မာလိုရေးထားတဲ့ကျမ်းတွေမှာအကုန်လုံးစုပေးပြီးတာဥပမာပြောဦးဇင်းတို့ဦးဇင်းကိုတဲ့ကျမ်းတွေမှာဆိုလို့ရှင်ပိရကတ်ပိရကနှစ်ချုပ်နော်ပိရကနှစ်ချုပ်ဆိုတာ၃တွဲရှိဒါနနဲ့ပတ်သက်တဲ့တုတ်တန်นี่အဲ့ဒီမှာအကုန်ချုပ်ပေးထားတယ်နော်သီလနဲ့ပတ်သက်တဲ့တုတ်တန်นี่အကုန်ချုပ်ပေးထားတယ်အဲ့ထဲမှာထားပါတော့တမ္မာဒိဋ္ဌိပေါ့နော်တမ္မာဒိဋ္ဌိကြောင့်ပြောမယ်ဆိုရင်တမ္မာဒိဋ္ဌိကိုသွားရှာလိုက်အဲ့ဒီမှာအကုန်ပေးပြီးသားဘယ်နှမှာဘာတွေရှိတယ်ပေါ့နော်နောက်တစ်ခုကဦးဇင်းတို့ဒီမြန်မာပါဠိအဘိဓမ္မာဆိုတာနော်အတွဲ20ကျော်တယ်
အဲ့ထဲမှာလည်းအတူတူပဲအဲ့ကိုလိုချင်တဲ့ပုံကိုသွားကြည့်လိုက်အဲ့မှာကြံကိုးတွေအများကြီးပဲဘယ်ထဲမှာပါတယ်အဲ့တော့အရာတွေပေါ့အဓိကတော့အိမ်မြန်မာလိုရေးတဲ့ဟာတွေပေါ့နောက်တစ်ခုကဦးဇင်းတို့ဒီမှာ software ရှိတယ်ဟိုဦးဇင်းတို့စင်ရနာဆရာတော်ဆိုမြို့မှာလမ်းကြောင်းမှာရှိတယ်အဲ့ဒီဆရာတော်ဦးဆောင်ပြီးတော့မှ software လုပ်ထားပေါ့နော်အဲ့တော့ပိဋကတ်သုံးပုံပါတယ်ပါဠိတော်ပါတယ်အထကရာပါတယ်ဒီကာပါတယ်အဲ့တော့ကိုလိုချင်တဲ့ပါဠိကိုရိုက်ထည့်လိုက်စေရနာပေါ့စေနာလို့ရိုက်ထည့်လိုက်တာနဲ့စေနာနဲ့ပတ်သက်တဲ့တော်နဲ့အများကြီးပေါ်လာတယ်အဲ့ထဲမှာကိုနဲ့တင်ဟိုကိုလိုချင်တဲ့နေရာကိုသွားလိုက်ပေါ့နော်ဆိုတော့မြန်မာဖြစ်ရတာပေါ့နော်မြန်မာဖြစ်လို့နော်မြန်မာဖြစ်လို့ကိုဦးစင်းဒါဦးစင်းဒင်းနေတဲ့တုတ်တန်နီးပေါ့နော်ဒီနီးစနစ်ကဟိုဟိုဒါကိုကြွားလာအောင်ပေါ့ဒါဟိုဟိုလူတိုင်းမတင်နိုင်ဘူးပေါ့ဟိုဒီလိုပုံစံတင်တဲ့လူကဦးစင်းတင်တယ်နောက်တော့ဦးစင်းတို့ဒီမှာရှိတဲ့ပိယထန်ဆိုတာလေအဲ့ပိယထန်ဆိုသူတယောက်ရှိတယ်နောက်ဦးစင်းအဲ့ဟိုမစပိယထန်ကိုမသိပါဘူးကိုကလည်းကိုအဲ့မြန်မာပြည်ရတဲ့ဟာကိုဟိုအဲ့လိုနေနဲ့တင်တာပေါ့နော်နောက်ပိုင်းကျမှသူနဲ့သွားတွေ့တယ်တွေ့တဲ့ကမှသူ့ဆောင်တီဖတ်တော့ကြတော့သူလည်းအဲ့ဒီပုံစံသွားတာပဲနော်ဒါပေမဲ့ तू ကစာတင်မကောင်းစာရေးကောင်းတယ်အဲရေးထားတဲ့စာအုပ်တွေရဲ့အရန်တန်ကြီးကြီးတယ် तू အဲ့လိုပဲ तू ဒီဓမ္မစကြာတုတ်တင်မယ်ဆိုရင် तू ကြံ့ညွန့်နေအများကြီးပေါ့နော်အဲဦးစင်းရဲ့ဒီမြန်မာလိုစာအုပ်တွေလည်းယူတယ်နောက်တစ်ခုကစောစောမစ္စပီယတန်လို့နောက်တစ်ခုကဒီဦးစင်းတို့Encyclopedia of Buddhism ပေါ့နော်အဲတော့အတွဲက၈တွဲရှိတယ်နော်ထူကြီးတယ်နော်အဲ့ဒီဝယ်ထားပြီးတော့မှအဲ့ထဲကိုလိုချင်တဲ့ topic ကိုသွားကြည့်တယ်။အဲ့ဒီရဲ့ကြံ့ညွန့်တိုင်းကိုကပါဠိတော်နဲ့ကြည့်တယ်။ဆိုတော့စောင့်တယ်တော့အများကြီးပေါ့။ဟောရင်ဒီဘေကုတ်ဘော်ဒီရေးတဲ့စောင့်တယ်ဆိုလို့ရှိရင်ကြံကိုတွေအများကြီးပဲเนาะ။အဲ့ထဲကနေမှတင့်တော်တဲ့စောင့်တယ်ရွေးပြီးတော့မှကြည့်တာ။ဆိုတော့ဟိုမြန်မာဖြစ်တဲ့အတွက်မြန်မာဆရာတော်ကြီးတွေစီမံရေးသားထားတဲ့စောင့်တယ်အရန်တန်ကြီးကြီးတယ်เนาะ။တန်ဖိုးကြီးတယ်ပေါ့။အဲ့တော့ကျန်တဲ့နိုင်ငံတွေမှာရဖို့မလွယ်ဘူးအဲ့တော့မြန်မာဖြစ်ရတာဆိုအရန်ကုန်စရာကောင်းနေပေါ့နော်ဆိုတော့အဲ့လိုစာအုပ်တွေအဲ့တော့အရန်ကောင်းတဲ့စာအုပ်တွေဦးဇင်းတို့ကြည့်ပြီးတော့မှအဲ့တော့နှစ်ချုပ်ပြီးတော့သင်ပေးလို့ရတာပေါ့နော်ဆိုတာမြန်မာဖြစ်ရတာကုန်စရာကောင်းပါတယ်နော်ဟိုမြန်မာဖြစ်တဲ့အတွက်ဤဓမ္မတိဤဓမ္မဘုရားတရားတော်ကြီးသင်ခွင့်ရတယ်ပေါ့နော်ဒါလည်းဦးဇင်းတို့တန်ကြီးရန်ကြည့်ပါတယ်ကျွန်တော်ဒီကြောင်းမှာဆိုလို့ရှိရင် Sunday School ဆိုတာရှိကျွန်တော်ဒီ Sunday မနက်ခင်းမှာပေါ့နော်အဲ့မှာလဲအဘိဓမ္မာ subject တခုပါတယ်အဲ့တော့ကျောင်းသားတွေအများတန်းပြောတယ်နားမလည်ဘူးဘာလို့ဆိုဆရာကိုယ်တိုင်ကဟိုကောင်းကောင်းနားမမလည်တာဟိုနော်ကောင်းကောင်းနားမလည်တော့ကျတော့ကျောင်းသားတွေဆိုပူဆိုးတာပေါ့နော်ပူဆိုးတာအဲ့တော့ဦးဇင်းတို့လည်းအခုအဘိဓမ္မာကိုအင်္ဂလိပ်လိုသင်ပေးနေတယ်နော်ဟို၃နှစ်မြောက်ရှိပါပြီ။တမောစီးပဲရောက်သေးတယ်နော်။၃နှစ်ဆိုရင်ဒီနှစ်တော့ပြီးမယ်ထင်ပါတယ်။တင်ညိုကိုပိုင်းဘူး။အဲတင်ညိုကိုပိုင်းကိုအထက်အသေးစိတ်သင်ပေးတာပေါ့နော်။သေးသေးသင်ပေးတာ။အဲပြောချင်တာကတော့မြန်မာဖြစ်ရတာကုံရကောင်းပါတယ်နော်။အဲတရားတော်တွေနာကြားခွင့်ရတယ်။အထက်ကိုကဘာလို့မလဲဆိုတော့လက်တွေ့ကျင်သောမှာပဲ။အဲ့တခုပဲလိုတာ။ကျန်တာမလိုဘူးနော်။လက်တွေ့ကျင့်သုံးဖို့ပဲလက်တွေ့ကျင့်သုံးရင်ခင်ဗျားတို့လူဖြတ်ကြုံနေပြီเนาะလူဖြတ်ကြုံနေပြီတရားတော်လေးလည်းနားနေတယ်မြန်မာပြည်မှာလည်းလူဖြတ်ခွင့်ရတယ်လက်တွေ့မကျင့်သုံးဘူးဒါဆိုရင်တော့လက်ကားပဲเนาะလက်ကားပဲဘာမှမထူဘူးเนาะဘာမှမထူအဲ့တော့ဒီမှာဦးစင်ဒါလေးပြောပြီးတော့သိညာအောင်အိုက်စိတ်မှာတော့အတုံးနှုံးလေးတွေเนาะအတုံးနှုံးလေးတွေဦးစင်တို့မှတ်စုတယ်မပါလားအတုံးနှုံးပါပါလောက်မှတင်တယ်အဲ့တော့စကုဝိညာဉ်တွေပါပါတယ်เนาะနောက်မှာပါလိမ့်ပါလားအဲ့စကုဝိညာဉ်တွေဆိုတာကတွေဆိုတာကမင်းသားတွေကိုပြောတာမဟုတ်ဘူးတွေဆိုတဲ့ပါဠိကနေတွေဆိုတဲ့ပါဠိကနေလာเนาะတွေဆိုတာကနှစ်ကိုပြောတာစကုဝိညာဉ်ကနှစ်ပါးရှိတယ်အကုသိုလ်ရဲ့အကျိုးစကုဝိညာဉ်ကုသိုလ်ရဲ့အကျိုးစကုဝိညာဉ်အဲ့ဒီနှစ်ခုကိုစကုဝိညာဉ်တွေးလို့ခေါ်မယ်နော်ပုံမှန်တော့ဝစီရောက်မပါဘူးတဲ့မြန်မာတွေကသူကအာယပယပြောမှအာရတာဟုတ်အဲ့လိုမျိုးသူကဝစီရောက်ထဲလာတာတကယ်လေပါဠိမှာဆိုရင်ဝစီရောက်မပါဘူးစကုဝိညာဉ်တွေးပေါ့
ဒါပေမဲ့သူကမြမအာရပါရဆိုတော့စကဝိညာဉ်တွေးဖြစ်သွားတယ်နော်တွေးဖြစ်သွားတယ်အကုသိုလ်ရဲ့အကျိုးကုသိုလ်ရဲ့အကျိုးနှစ်ပါးသောတာဝိညာဉ်လည်းအတူတူပဲနှစ်ပါးသောတာဝိညာဉ်တွေးဂါဏဝိညာဉ်တွေးဇိဝဝိညာဉ်တွေးကာယဝိညာဉ်တွေးနော်အတူတူပဲနော်အတူတူပဲအဲ့ငါတွေပေါ့နော်အဲ့ဒီငါတွေကိုပေါင်းလိုက်တော့ကြာတော့တွေးပင်စဝိညာဉ်30ဖြစ်သွားတယ်။အဆုရမပါဘူးလား။ဟောမပါလားဘူး sorry sorry ။ဒါလေးဦးဇင်းတို့ဓာတ်ပုံလေးရိုက်ထားလိုက်ကြပါဦးနော်။ဓာတ်ပုံလေးရိုက်ထား။အဲ့ဒီအပေါ်က၅ပါးကိုပေါင်းလိုက်တော့ကြာတော့တွေးပင်စဝိညာဉ်30လို့ခေါ်ပါတယ်။တွေးဆိုတာ1ပင်စဆိုတာ5ဝိညာဉ်ဆိုတာကဝိညာဉ်ပေါ့။အဲ့တော့ဝိညာဉ်၅ခုတွေးဆိုတာ၂ခုပေါင်း၂ခုမြောက်လိုက်တော့30ဖြစ်သွားတယ်။တွေးပင်စဝိညာဉ်30ပင်စဝိညာဉ်ဆိုတာကသောတာကာနဇေယောကာယအဲ့ဝိညာဉ်၅ပါးကိုပြောတာ။ရှင်းရတွေးဆိုတာ၂ပေါ့နော်။အဲ့တော့၅ခု၂ဆိုတော့30ဖြစ်သွားတယ်။အဲ့တော့ဝိညာဉ်တွေး၅ရက်ကိုပြောတာနော်ဝိညာဉ်တွေး၅ရက်ကိုပြောတာ။နောက်တစ်ခုကတံပတိဆိုင်တွေးတံပတိဆိုင်ကလည်းအကုသိုလ်ရဲ့အကျိုးကုသိုလ်ရဲ့အကျိုးလက္ခဏာเนาะအဲ့ဒါနှစ်ခုပေါ့။နောက်တန်တီရဏကျတော့သုံးခုဖြစ်သွားတယ်။အကုသိုလ်ရဲ့အကျိုးစုံစမ်းတာကဥပိ္ပခာတန်တီရဏ။ကုသိုလ်ရဲ့အကျိုးကိုစုံစမ်းတဲ့အခါမှာဥပိ္ပခာတစ်ပါးသောမနတတစ်ပါး။အဲ့တော့တန်တီရဏ၃ပါး။အာဝဇန်တွေပင်စအာဝဇန်ရဲ့မနောအာဝဇန်ရဲ့တကားမပေါ့ကိုစုံစမ်းတာကပင်စဒွါရာဝဇန်စေတကဘောကိုစုံစမ်းတာက sorry စေတကဘောကိုဖွင့်ပေးတာကမနောဒွါရာဝိဇံအဲ့တော့အာဝဇံတွေးနှစ်ခုရှိတယ်နောက်ဆုံးတစ်ခုကဘာလဲဆိုတော့ဟတိတုပ္ပတိเนาะဟတိတုပ္ပတိဒါလေးဟိုထုတ်ထားလိုက်တပ်ပုံလေးနဲ့ရိုက်ထားပြီးရောနော်လွဲတာဘာမှရေးစရာမလိုတော့ဟဟဟဟ technology ဟလာအဲ့တော့စကုဝိညာဉ်နှစ်ပါးရှိတဲ့အတွက်စကုဝိညာဉ်တွေးသောတာဂါနစိဝါကာယဝိညာဉ်တွေးပေါ့အဲ့ဒီပင်စဝိညာဉ်နှစ်ခုဝိညာဉ်တွေးငါးတွဲကိုတွေးပင်စဝိညာဉ်30လို့ခေါ်ပါတယ်နောက်တစ်ခုကတံပတိဆိုင်တွေးရှိမယ်တန်တီရဏ3ခုရှိမယ်အာဝဇံတွေးပင်စရောရာဝဇံမနောရာဝဇံအဲ့မှဆိုရင်ပင်စဒွါရအာဝဇံနော်မနောဒွါရအာဝဇံအဲ့လိုခေါ်မယ်အာဝဇံတွေးနောက်ဟတိတုပ္ပအဲ့တော့ဦးဇင်းတို့ဘယ်လိုခေါ်မလဲဘယ်လိုလုပ်မလဲဆိုတော့အာယစိတ်18ပါးဟူသောကတိပင်းစဝိညာဉ်30တံပရိဆိုင်တွေတန်တိရဏ3ခုအာဝဇံတွေဟတိတုပ္ပဘောင်း18ပါးဖြစ်ပါသည်ဒီလိုဆိုပြီးတော့ဦးဇင်းတို့တင်ကြအောင်နော်အာယစိတ်18ပါးဟူသောကတိပင်းစဝိညာဉ်30တံပရိဆိုင်တွေတန်တိရဏ3ခုအောဇံတွေဟတိတုပ္ပဘောင်း18ပါးဖြစ်ပါသည်ထပ်ဆိုမယ်အာဟိစိတ်18ပါးဟူသောကဒိဋ္ဌိသာဝိညာဉ်30တံပတိဆိုင်တွေတန်တိရဏ3ခုအောဇံတွေဟတိတုပ္ပဘောင်း18ပါးဖြစ်ပါသည်ဒါတော့ဦးဇင်းတို့အားရ68ပါပြီးသွားပြီเนาะအဲ့တော့ဦးဇင်းပြောခဲ့တဲ့အတိုင်းပဲနောက်ဒီနှစ်ခုကိုထပ်ပေါင်းတော့မှာအောက်ကတို့ရဲ့အားရ68ပါဒီနှစ်ခုကိုကျွမ်းကျင်အောင်တော့လှုပ်ထားလိုက်နောက်ပိုင်းနေရာမခက်တော့ဘူးเนาะနောက်ပိုင်းခင်ဗျားတို့ဒီတွက်အချက်အရာအရန်လွယ်သွားမယ်ဘာပဲမှတ်မလဲတရားနာသလိုနာပေါ့เนาะအဲ့တော့တရားနာသလိုနာရုံတွက်တာချက်တာကဒီနှစ်ခုကျေသွားရင်เนาะခုကတည်းကကျေအောင်လှုပ်ထားပေါ့เนาะအောက်ကတို့နဲ့အားရ68ပေါင်းတော့မှာเนาะနှစ်ခုပေါင်းတော့မှာနှစ်ခုလည်းကြည်အောင်လုပ်တာပေါ့နော်ခုလည်းကြည်အောင်လုပ်တာဟုတ်ပြီအဲ့ဒါဆိုတင်ကြအောင်နော်ညာရှင်တော်မကွင်းပေါ်လေးလူတော်ညာစေကောင်းထားလေဣရာကုသိုလ်အကုသိုလ်နိတောတောဘောဘဝအတ္တိယနာမချင်းတွေဘုရားရှင်တော်ပြေတော်ပေါ်၏ဟောပေါ်ညွှန်ကြားမြတ်တရားကြောင့်ဤကုသိုလ်အကုသိုလ်နှင့်ထို့
Vijaya Nyana Jesu Be Jesu Royin Pya Shingo Uti Matya Jesu Sepo Amyaya Na Tadanai Naya Wontan Kozi San Chua Jawali Yari Roro Yenge Yaku Siru Ato Eto Yaho Yana Kudokan Sirena Jaya Rupi Toka Kake Yenge Yaman Yenge Gai Atakan Kipase Gari Yari Roro Yenge Yaku Siru Ato Eto Kudokamu Susuroi Pobagago Kongjesu Tushijabo Nikin Pakin Siyatakin Dogo Asatayi Dozegabong Chimekondo Wiliya Dukita Dukita Terwa Pangluha Amyawi Ngabai Amyawi Ngabai Alongdo Tatwa Dupi Yari Roro Vinayato Kutukamuyi Kovadago Nyayayi Kusenecha Chema Chanda Jati Chichabasi Gondati Halo Chachanya Nya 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 Hiro Ujava Gondlo Tatu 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 Halo Rau Java Gondo Tatu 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 Halo Chachanya Nya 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 Rau Java Gondo Tatu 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 Halo Kusenu Pianchana Chama Java Vati Oh, Pyobu Mead Now, Pajai, dear payment. Hello, the Manangan Pianyasilo, no? The Pay, the Babylosin, Tapna Mavana.